ဒီနေ့ဟောစက်တခုအဲငွေဘာတည့်ရတော့ဖြစ်ပါပြီနော်ငွေဘာတည့်ရနိုင်ဆိုးလူလူငါမနေလို့ဟောဖြစ်ပါနော်ဒီလိုလည်းနေနေသာသာပြရမှာနော်ဒီလိုလည်းမြင်တော့မြင်ပြရမယ်တဲ့ Okay. ရဲ့တရားဟာရိယတရားဟုတ်နော်ရိယတရားလို့ဆိုတာမင်းတို့ရိယတရားလို့ရှိတယ်လို့တောင်းပါတယ်ဒီလိုရဲ့ဒီတော့ဝါဒပေါ်တော့ဝါဒကြီးနေပုံရှိပြန်တော့သင်ပါတယ်အဲသူကတော့ပရမတ်ထတရားပဲပြီးတာနော်သင်ပါတယ်သူရဲ့အထက်ကစား ဒီပြစ်တာဒီအခါဒီအဲ့တော့များတာတဲ့ပြစ်တာနှစ်ပါးပဲဟုတ်ကြတာဟုတ်နော်အာဒီစာရီတို့ဆိုတော့သူဒိဗရမတ်ချင်းသာသတို့ဒီပြစ်တာရဲ့ပရမတ်ထာဒီပါးဟောသူပြောတာနော်တမန်တတိယရူပလဝတိဒီတရားပြောင်းပြစ်တာရှိတော့ဘာရတဲ့ ရိယဒိသာကရာမရှိဘူးလို့ပြောတာနော်မှန်ပါဗျာ။ဟုတ်။တော့စင်တော့အတိအတော်ကြီးကိုဝယ်ပြီးနေခဲ့ကြတာပဲ။သူပြောပါတယ်နော်။မှန်ပါ။အတိဒီကွယ်ပြီးနေကြတာပဲ။တကယ်တည်းဆိုရင်တော့အဲ့ဒါကြာဒုက္ခဒိသာနဲ့ပရမတ်ထာဒိသာပဲရှိတာတဲ့။ဟော။ ဘယ်သူအနေပြီးတော့ဒုက္ခအရိယဒိသံဒုက္ခဒုက္ခရောအရိယဒိသံဒုက္ခဒီရောတော့အရိယဒိသံဒုက္ခဒီရောတာသာမိတိကိုကြည့်ပါတာအရိယဒိသံဆိုဘယ်ပြောနေပါလို့တော့သမာဓိပါဗျာအရိယဒိသံသာမရှိဘူးသမာဓိအဲ့တော့လေသူတို့ပြန်ကြည့်ပါဘုရားဘုရားထာဒိသံဘုရားဒိသံပြောတာသမာဓိဘယ်လိုမျိုးလို့ပြန်လောက်ပါ ဒီပရမထဒိသရဲ့သမုဒိဒိသရဲ့အရိယဒိသရဲ့ရှိရတာတော့တကယ်ရှိတာဆိုတာကိုဘယ်လိုလုပ်ပြောကြမလို့ပရမထဒိသရဆိုတာတော့ဘုရားတစ်ခုရဲ့အစုအပတ်တစ်ခုဖြစ်ဖို့ရတဲ့သိပ္ပိုင်းကလေးတွေပရမထလို့ပြောပါ ဒီပိုင်းလေးတွေကိုပရမထလို့ခေါ်တယ်နော်အဲ့လိုဆိုတော့ဒီအစိပိုင်းလေးတွေကိုပရမထလို့ခေါ်တယ်ဒီပရမတ်ကဒီတဘာဝတိုင်းရှိပြီတာဟုတ်တော့ပြန်ပါအဲ့ဒီပရမတ်တွေကိုခါရဲသူ့ဝေးလိုက်တဲ့အခါကျတော့ဒါတော့ဖြစ်ပြီးဖြစ်ခွေတော့ဖြစ်သွားပြီးပြည့်ရောနော်ပြန်ပါကောင်းပလောင်တွေမျိုးစုံဖြစ်လာ ကောင်းပလောင်တစ်ခုတိုင်းတစ်ခုတိုင်းဟာအသိပိုင်းမပါပဲနဲ့ဟောဖြစ်ဘူးပေါ့နော်အဲ့တော့ဒီကောင်းပလောင်တွေကိုသူ့တွေပြောမှာပေါ့နော်ဘာဖြစ်လို့အစုတွေလို့ပြောရတယ်သိပိုင်းကလေးတွေရဲ့သူ့ဝေးနေတဲ့အနေအထားဖြစ်တဲ့အတွက်သူ့တွေလို့ပြောရတာပေါ့နော်ဒီစုတွေကိုအစုတွေလို့မပြောဘဲနဲ့ဘယ်နှစ်ယောက်ခွေးလို့ပြောတာလဲဘယ်နှစ်ယောက်နွားလို့ပြောတာလဲသူ့ဘုံက တခုတည်းတခုတူတာမှမဟုတ်ဘူးညာနော်အခွေးလဲ6လေးချောင်းပါပဲနွားလဲ6လေးချောင်းပါပဲ6လေးချောင်းပါတာကျင်တာတူတာဗျာဟုတ်တော့မှာနော်ပါဗျာသူတို့ကိုယ်ကာယကလည်းပဲအကြီးကြီးကလည်းတူညာနော်ပါအဲပြီးတော့လည်းပဲသူတို့ရဲ့အနေထားပေါ့နော်
ားပါဆိုရင်တော့ယူတယ်။ဒါနဲ့ဟုတ်လို့နော်။ခွေးပါဆိုယူပါအောင်ညာနော်။အဲ့ဒါတူပေါ့ညာနော်။အဲ့ဒါလိုအကျဉ်းတရနာမတူတာလားလို့ခေရင်သိချက်တည်းကလည်းမတူဘူးညာနော်။ခွေးရဲ့စိတ်ဓာတ်ကတမျိုး၊နှွားရဲ့စိတ်ဓာတ်ကတမျိုးဟုတ်နော်။အဲ့တော့ပြောမစင်နော်။အစုတွေကတစ်ခုတစ်ခုကမတူညီတာဖြစ်တဲ့အတွက်အဲ့ဒီမတူညီတဲ့ဟာတွေကိုပဲအကုန်ပေါင်းပြီးကြလားဒီအခုခေါ်လိုက်တဲ့အခါတော့အဲ့ဒါကတော့သမုဒ္ဒိသစ္စာလို့ခေါ်ရတာပေါ့လားသမုဒ္ဒိသစ္စာအဲ့တော့ဒီတော့အရိယသစ္စာပြောလို့ဆိုရင်သမုဒ္ဒိသစ္စာတွေပဲပြောနေတာပဲအခုသူတို့ပြောကြတာဟာကနော်အဲ့တော့သမုဒ္ဒိသစ္စာနဲ့အရိယသစ္စာကိုကိုယ်ပြန်နော်တကယ်တော့သမုဒ္ဒိသစ္စာနဲ့အရိယသစ္စာမကွဲဘူးလို့ဆိုတာကွဲတော့လဲမကွဲချင်ပြားပဲပေါ့။ဘာလို့လဲလို့ဆိုလို့ရှိရင်သမုဒိတ္တကဒီသိပ္ပိုင်းကလေးတွေဖြစ်တဲ့ပရမတ်တွေရဲ့ဘုဒ္ဓံအမျိုးမျိုးနဲ့သူစည်းပြီးနေနေတဲ့အနေအထားကိုသမုဒိတ္တကပြောဦးပြန်တော့။အဲအရိယတ္တကကျတော့မသိချောင်းအရိယတ္တကခေါ်တဲ့တုံးလို့ဘေးရဲ့ပေါ်နေတဲ့ထက်ကြောပြောကြတယ်နော်။အရိယတ္တကလည်းဘုဒ္ဓံနေရတော့ဖြစ်အခုလိုလိုဆိုရင်တော့မတရားတဲ့ပုံစံတော့ရရှိအောင်လားနော်အဲအဲ့မတရားတာကြောင့်ဖြစ်ပွားတဲ့အပြေနာစာဖြစ်ပွားတဲ့ပုံစံဟောဖြစ်မနေဘူးလားကတော့ခါတရားတဲ့ပုံစံတရားမတရားနဲ့မတူဘူးမဟုတ်လားအဲမတရားနဲ့မတူသလိုမတရားကြောင့်ဖြစ်ပွားတဲ့ဒီမကောင်းဆိုးဝါးနေတဲ့ဒုက္ခတရားနဲ့ဒုက္ခနဲ့မတူဘူးမဟုတ်လားအဲတရားကလည်းပဲအဲမတရားနဲ့လည်းမတူဘုံတော်ဘုံတရားပဲဗျတရားလည်းနော်အဲ့ဒီတရားကြောင့်ဖြစ်ွားတဲ့အဲညီချမ်းတဲ့ဘုံတရားဟုတ်တော့နော်ဘုံတရားဆိုတဲ့ဟာလေးကတမှုရိတ္တစာလေးပေါ့လားဟုတ်ပါလို့ဆိုရင်မတရားနဲ့တရားကိုအတူထားမလားလို့အတူထားလို့မရဘူးနော်တကယ်တော့မတရားကဘယ်လိုဖြစ်တဲ့ခါမှဖြစ်တာမဖြောင်းမမမယုံမသားတဲ့အနေအထားမှာမတရားဖြစ်တာမဟုတ်လားဟုတ်ပါဗျာတရားကြတော့ဘယ်လိုအနေအထားတော့ဖြောင်းမယုံသားတဲ့အနေအထားတရားတဲ့ပြောတာပေါ့ဟုတ်ပါဗျာအဲ့တော့ဒီမတရားနဲ့တရားလည်းကွဲလိုက်တာနော်အဲ့လိုပေါ့နော်မတရားတော့မတရားကြောင့်ဖြစ်ပွားတဲ့အပြစ်အနာတရားနဲ့တရားကြောင့်ဖြစ်ပွားတဲ့အပြစ်အနာစာကလွတ်တာပေါ့ကွယ်ဥလာဗျာတော့ကွယ်ပါတယ်ဗျာအပြစ်အနာစာဖြစ်တာနဲ့အပြစ်အနာဟာလွတ်တာကွယ်ပြားနေတာပဲဗျာတော့ရှင်းပါဗျာအဲ့လိုကွယ်ပြားနေတာကအဘာကွယ်ပြားတာလုံးလို့မြည်လို့ရှိရင်အယူသားတာမယူသားတာကွယ်ပြားတာပေါ့ဟောဒါလိုပြောတာပေါ့လားတော့ဟုတ်ပါဗျာအဲဒါကိုယူသားတဲ့ဟာရဲ့တရားယူသားတာရဲ့သစ္စာပါဠိလိုပဲအရိယာသစ္စာလို့ပြောတာနော်မှန်ပါဗျာအမှန်တော့သမုဒိသစ္စာလို့ဆိုလို့ရှိရင်ဘယ်ယူသားတာလဲဘုဒ္ဓတိုင်းရှိတာပါပဲယူသားတာလဲဘုဒ္ဓတိုင်းရှိတာပါပဲနော်ဒါအပြည့်အနာစာဖြစ်တာလဲဘုဒ္ဓတိုင်းရှိတာပါပဲအပြည့်အနာစာကလွတ်တာကလည်းဘုဒ္ဓတိုင်းရှိတာပါပဲဟောဒါလို့ပြောတာပေါ့လားဗျာအဲ့လို့ဆိုတော့ဘုဒ္ဓတိုင်းရှိတယ်လို့ဆိုတာကဒါဘုဒ္ဓတိုင်းရှိလို့ဘုသာရောဖြစ်ဗာဘုဒ္ဓတာဖြစ်တယ်လို့ပြောရတယ်ဆိုကြဲကသမုဒိပြတာမဟုတ်လားဗျာနော်မှန်ပါဗျာသမုဒိသမုဒိဆိုတာအဲ့ဒါလဲကောပါဠိစာပေကလည်းမကျွမ်းကြတော့မှမိပြီးကြလားသမုဒိဆိုတာကိုသူ့ရဲ့အရာဖြစ်တဲ့ဘုဒ္ဓတာစိတ်တွေရဲ့အစုပဲယူကြရတာဟုတ်ရဲ့နော်မှန်ပါဗျာဩသမုဒိဆိုတာစိတ်တွေရဲ့အစုပြောတာပဲအဲ့ကလေးကပ်သွားဝါကလေးတွေရဲ့ဘုံဘုံမွားမွားဒါလည်းအနေထားမျိုးမျိုးတွေရဲ့ဝေးလိုက်တော့မှပြီးပြီကလားတခုဘုရားကပေါ်လာတာပေါ့လားဟောအဲ့ဒါကိုသမုဒိပြစ်စာလို့ခေါ်တာဟောမတရားတာဖြစ်လည်းပဲဘုရားပေါ်လာပဲတရားတာဖြစ်လည်းဘုရားပေါ်လာပဲမတရားလို့ဖြစ်ွားတဲ့အပြည့်နာစာဖြစ်လည်းဘုရားပေါ်လာပဲတရားတာဖြစ်လို့အပြည့်နာစာတွေကလွမြောက်ဘုဒ္ဓံပေါ်လာပဲလို့ဆိုတာသုခိတ္တံပေါ်။သူကအရိယသစ္စာကိုသု
မှုရိဒိသာရှင်နဲ့တွေ့ညာတယ်ကတော့မှန်ပါဗျာဘာဖြစ်လို့တွေ့တာလို့ဆိုတော့အရိယသစ္စာကိုမသိဘူးမှန်ပါဗျာအရိယသစ္စာဆိုတာကအဲမယူသားတဲ့ဘုဘုဒ္ဓတာနဲ့ယူသားတဲ့ဘုဒ္ဓတာရဲ့ခြားနာချက်ပေါ့လားဟုတ်ပါဘူးယူသားတဲ့ဘုဒ္ဓတာကအရိယသစ္စာအဲဒီသမုဒိသစ္စာပေါ်မှာမှဒါမယူသားတာကဘယ်လိုဘုဒ္ဓတာရှိကြလဲဘယ်လိုသစ္စာဖြစ်ကြလဲယူသားတာကဘယ်လိုဘုဒ္ဓတာရှိကြလဲလို့သူတို့ခေါ်ကြပါဘာတကယ်လို့မှအရိယသစ္စာကိုခေါ်နိုင်မှုဆိုရင်ယူသားလဲဒီတိုင်းပဲယူသားလဲဒီတိုင်းပဲလို့ပဲထားတော့မှာပါဘောလားမှန်ပါဗျာယူသားရာရဲ့အပြည့်နာသာလဲဘာမှလည်းသိကြည့်မနေတော့ယူသားရာရဲ့အပြည့်နာသာလွတ်တာလဲဘာမှသိကြည့်မနေတော့ဘူးဒါတော့အကုန်လုံးဗုဒ္ဓံနေကြီးတယ်ပဲသမုဒိတွေကြီးတယ်ပဲဘာလို့ပြောတော့မှာလားအဲ့ဒါကြောင့်မလို့အရိယသစ္စာကိုအကွဲခံတော်ရိယသစ္စာကိုဖြောက်တယ်။တော်ရိယသစ္စာဖြောက်တဲ့အခါကျတော့ဘုရားရဲ့ဒေသနာတော်ကိုညွှန်ကြားချက်ပေါ့နော်။ဒေသနာလို့ဆိုတာဘုရားရဲ့ညွှန်ပြချက်ကိုဘယ်လိုသုံးချမှာလို့ပြရမှာပေါ့နော်။အဲထေရဝါဒဘာသာကဘုရားရဲ့ညွှန်ပြချက်ဖြစ်တဲ့ဒေသနာတွေကိုဘယ်လိုသုံးချမှာလို့ဆိုတော့စိတ်ရှိကိုပြသွားဟုတ်နော်သမုဒိကိုချိသမုဒိကိုချိဖြတ်ပြီးတကလားအသိစိတ်မွားမွားဖြောက်ခွဲအသိစိတ်မွားမွားခွဲတော့သူပရမတ်ကြီးပြန်ရောက်ပါမို့လားဟုတ်သမုဒိကိုချိဖြတ်လိုက်ရင်ဘယ်သမုဒိဖြစ်ဖြစ်အသိစိတ်မွားမွားတော့ဖြစ်မှာပဲမို့လားဖြစ်ပါပါဗျာအဲ့ဒီသမုဒိရဲ့ပရမတ်ကိုမှဟုတ်နော်အဲ့ဒီပရမတ်ဘာမှမရှိအောင်ချင်ဟုတ်နော်ဘာမှမရှိအောင်ချင်လို့ရှိရင်နေပါမယ်ဟောဒီမှာလုတော့လာပါလားဟုတ်ပါရဲ့ဗျာအဲ့လိုမျိုးကြီးတို့ကရုပ်သေတော့သမုဒိကအလင်းမှာရှိတာပေါ့နော်အရိယာကသမုဒိအထက်မှာရှိတာသမုဒိရောမှာမှအရိယာဖြစ်တော့ရှိရတာသမုဒိမှာမသိရင်တော့အရိယာကိုသိလို့ရပါမလားဗျာရပါတယ်အဲသမုဒိမှာမသိရင်အရိယာအတိလို့မရဘူး။အဲသမုဒိကိုသူကဘယ်လိုခြေဖြတ်တော့ဆိုတော့ပရမတ်နဲ့ခြေဖြတ်လိုက်။ပရမတ်နဲ့ခြေဖြတ်လိုက်တော့အစိမ့်ပိုင်းနေပြီ။တွေ့တော့တာပေါ့နော်။ဟောဒီအစိမ့်ပိုင်းနေတော့သူများတူလည်းတွေ့နေတာပဲပေါ့။ဥမာဒေတူပါတာပေါ့နော်။ဒေတူပါတာဆိုရင်လည်းသမုဒိတွေကိုပရမတ်လောက်တာပဲဗျာနော်။ပရမတ်ခြေပရမတ်ခြေလို့မလို့သူ့ရဲ့အတ္တကိုအာပရမတ်တမလို့ဟောသူလိုပြောတော့တာနော်ဆရာဘုရားအာမြမသူကြောက်ပါသူဗျာမြမဆိုတာဒါဟိန္ဒူရဲ့အကောင်ပဲဗျာနော်ဆရာမြမဖြစ်ရောက်ပြီလို့ဆိုလို့ရှိရင်မောက်ချလို့သူပြောတာပဲအလိုမြောက်တဲ့ဖြစ်ဖြစ်ရောက်ပြီမြမကိုသူပြောတာဗျာနော်ဆရာဘယ်လိုလို့လွမြောက်တာတုံးလို့ပြီးရင်ဒီမှာဘယ်မှမလှဲ့တော့အဲတကယ်လို့ပါသတ္တဝါဉာဏ်နဲ့သတ္တဝါခွေးပဲဖြစ်ဖြစ်နားပဲဖြစ်ဖြစ်အဲနတ်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ပေါ့ဗျာနော်သိရင်တော့မပြီးဘူးလက်ပါလို့သူပြောတယ်နော်သိရင်တော့ဘဝတစ်ခုသွားပါအဲခွေးဘဝမှာခွေးသူဖြစ်တယ်ဆိုရှင်ခွေးတည်ပြီးနောက်လည်းပဲခွေးဘဝထက်တောင်းမှအရှင်းနေတဲ့ဘဝတခုပြန်ရှိနေတယ်အဲ့လိုပြောရတာနော်အဲတကယ်လို့ပါခွေးကတော်တော်ကိုကောင်းနေတော်တော်ကိုအလိုက်တက်ပြီးနေလို့လိုက်လို့ကြိုက်တယ်လိုက်လို့တယ်ဖြစ်တယ်အဲ့ဒီခွေးတည်လို့ရှိရင်ဘယ်နဲ့လဲသွားဖြစ်ဖြစ်ဖြစ်နော်ဆရာဘုရားသူတို့တော့ဝတ်ထူရမှာလားမသိပါဘူးခေါ်သက်တာအဲ့ဟောရပါသူကလူတော့ဆူခဲ့တာပါမြို့သေးတဲ့ခါကျခွေးဖြစ်တာတော့ခွေးဖြစ်တဲ့ခါကျအဲ့ဒီဘုံခွေးသူ့ခွေးရှိတဲ့အိမ်ကိုအဲတော်ရဲမှာသတင်းဆုံးနဲ့ပြည့်စုံတာဘုရားဆွမ်းလာလာခံတော်ဆွမ်းလာလာခံတော့ခွေးရလည်းပဲအဲ့ဒီသူ့ခွေးကဆွမ်းအဲသူ့အိမ်ကိုဆွမ်းလာခံတဲ့ပြည့်စုံတာဘုရားဆိုခင်တာပေါ့နော်ခင်တော့ပြည့်စုံတာဘုရားအဲ့ဒီကြောက်ပြန်ပြီပေါ့နော်ကြောက်ပြန်ပြီဆိုလို့ရှိရင်ခွေးလိုက်လိုက်ပူတာကြောက်နော်
ွဲလိုက်ပို့တဲ့အခါကျတော့အဲ့ဒီဘိသကဗုဒ္ဓလာမဲ့လမ်းမှာအဲဘီးတစ်ခုရတစ်ခုအတဲတစ်ခုရှိတယ်ဆိုရှင်သွားနေပြီးတော့အဲ့ဒါကိုအရှာတလိုက်ဟုတ်တော့အဲသူ့ရဲ့အရှိဆုံးနဲ့ခါလဲဟောင်းပြုတ်ပြီးတော့ပေါ့ဆန်းတော့အဲရှာပလိုက်တယ်ဆရာသူကတော့ဒေါရဂုတာခွေးခေါင်းကိုဟောပြီးရတော့အဲသခင်ဖြစ်တဲ့ဘုန်းကြီးဒီကဗုဒ္ဓကိုလိုက်လိုက်ပြီးတော့နှပို့လာဆိုတဲ့ခါကျတော့နော်အဲသူသေးတဲ့ခါကျရင်နှပ်ပြီးသွားဖြစ်တာလေဗျာနော်သူကတော့အကောင်းကောင်ကသေလို့ရှိရင်မပြီးဘူးတော့မပြီးဘူးဆိုတာမလုပ်တာဆိုတာတရားနေတာလေမျိုးလို့ဆိုတာပေါ့ဗျာတကယ်တော့သူတို့သိကြတာလေမဟုတ်ပါဘူးဗျာနော်မသိပေမဲ့လို့လေသူတို့သိနေရတော့သိနေရဖြစ်တယ်ဗျာနော်ဘာလို့လဲဆိုတော့သူတို့ကလည်းပဲကျင့်ကြံထားပြီလို့ဆိုတဲ့အခါကျတော့စိတ်နဲ့မြင်တဲ့ဟာတွေရှောက်မြင်ပုံတော့ဟာဗျာနော်မှန်ပါဗျာကျင့်ကြံထားတယ်ဆိုတဲ့သူဟာလောကနဲ့လွတ်လွတ်သွားပြီဗျာနော်ဥပမာလူတွေကတော့လူအလုပ်တွေနဲ့ပဲနေနေကြရတဲ့အခါကျတော့ဒါလူထဲမှာပဲစိတ်ကူးလူထဲမှာပဲစိတ်ကူးတာပါလေမှန်ပါအဲတော့တဲ့မှာတယောက်တည်းနေပြီးကလာကျင့်ကြံပြီဆိုရင်သူကစိတ်ကူးပြဘာမှမရှိဘူးလို့ဆိုတဲ့အခါကျတော့သူရဲ့ဝိဘက်ကိုပြန်ပြန်ပြီးတော့သိကြအောင်ရနော်မှန်ပါဗျာအဲ့လိုဆိုတဲ့အခါကျတော့အဲတကယ်အာယုံမရှိဘဲနဲ့စိတ်အာယုံပဲအာယုံပြုတ်ပြုတ်ပြီးခါလာသူတို့သိကြတာဖြစ်နေတော့မှန်ပါအဲသူတို့ကတခါလေဒါသူတို့ဖြင်းညင်းတဲ့အပိုင်းထဲရတယ်ကိုထင်တော့တာပေါ့နော်မှန်ပါဗျာအဲ့လိုပဲခါလေတတ်တော်ရည်ပြီးရင်လည်းဖြစ်နေကြတယ်ခဲလို့ဆိုတဲ့အကြောင်းခရဲသူတို့တိညာနေပြီးတော့ဟောပြတဲ့ခရဲပြမဖြစ်သွားပြီလို့ဆိုတော့ဖြစ်တော့ဟောဒီလိုမျိုးလို့ပြီးတော့တာじゃနော်အဲကြောင့်လို့ပြမဖြစ်ရင်လွတ်မြောက်သွားပြီဘယ်လိုလွတ်မြောက်တာလဲဆိုတော့မောက္ခဆိုတဲ့အရာကိုရောက်သွားတာဟုတ်တယ်မောက္ခဖြစ်သွားတာဗျာမောက္ခဆိုတဲ့အရာလွတ်တယ်လို့ပါလို့ဒီလိုရှိပါတယ်ဗျာနော်အဲပေါ့မောက္ခကိုပဲနိဗ္ဗာန်လို့ပြောရတာပါဗျာဘုရားဘာသာကျတော့နိဗ္ဗာန်ဟုတ်ဟောနော်။ Of course နိဗ္ဗာန်ကိုပြောတော့ပါမယ်နော်။အဲအဲ့လိုဆိုတော့သူကအဲ့ပြမဘာဖြစ်လို့လုံးလုံးပြီးသူ့ရဲ့အတ္တကတဲ့သူ့ဘဝသူ့ကိုယ်ကပေါ့ဗျာ။သူ့ကိုယ်ကပရမဖြစ်သွားပြီ။ပရမအတ္တပေါ့ဗျာနော်။ပရမပဲသူတည်တဲ့အတ္တဖြစ်အကြောင်းမလို့သူအတ္တကိုပရမတ္တလို့ပြောတာပါเนาะအဲ့ဒါကိုသံသီကိရတံလေးနဲ့ပြောလိုက်တော့ပရမတ္တမလို့ပြောတာပါเนาะသာမန်တတ္တဝါတွေကတော့အဲယူယူအတ္တပဲပေါ့เนาะယူယူအတ္တရှိတဲ့ဟာတွေကတော့အဲ့လိုပဲဒီလိုက်နောက်တစ်ခါထပ်ဖြေလိုက်ဒါအတ္တပဲပေါ့เนาะအဲဒီလိုက်နောက်တစ်ခါထပ်ဖြေလိုက်ဟာတွေတော်တော်ကြီးကိုကြီးမြတ်သွားပြီဒီလိုရှိရင်တိတ်ကြီးနေကြတဲ့အနေအထားမဖြစ်တော့တဲ့အတွက်သူ့ကိုယ်တော့ဘယ်လိုပြောဆိုမဟာဓမ္မဟောတယ်ပြောတာနော်မဟာအဓမ္မပေါ့ဗျာမဟာကြီးမြတ်တဲ့အဓမ္မအတ္တဖြစ်သွားပြီဒီလိုဆိုလိုတာရနော်အဲအတ္တရဲ့အတ္တမရဲ့မဟာဓမ္မရဲ့ပရမဓမ္မရဲ့လို့သူ့ကိုရှိရတာပေါ့နော်မှန်ပါဗျာအဲပရမဓမ္မဆိုတာတော့ပြောတာပါပြောတာပြမဖြစ်သွားပြီဒီလိုဆိုလိုတာရနော်အဲ့တော့သူတို့ကတော့ဒီအတ္တမဒီဟိုသူဖြစ်လာတာလည်းပဲတဏှာနေလာခဲ့ရတာလို့သူကဒီလိုသိထားတယ်။နောက်ဒီကနေသေးသွားတော့လည်းပဲတဏှာရာကိုသွားတယ်လို့ဒီလိုသိထားတယ်ပေါ့နော်။အတ္တမဆိုတာချာချာလဲနေတာပဲပေါ့သာတရားလည်းမှာ။သူတို့အဲ့လိုမျိုးလို့သိတာပေါ့နော်။တကယ်လို့ကအကောင်းနေပဲဖြစ်လို့နေပြီ။စိတ်ကိုအကောင်းစားပုဂ္ဂိုလ်ဖြစ်သွားပြီဆိုတော့မဟာဓမ္မဒီလိုတော့သိမြင်ရသွားပြီဒီလိုဆိုတာပေါ့နော်အဲနောက်ကြတော့တကယ်ပရမတ်ကိုရောက်များကြည့်နိုင်ရင်ကတော့အဲကြတော့ပရမတ်တမလို့ဟောလို့ပြောတော့တာဗျာနော်အဲ့ဒါကြရင်တော့ပြမဖြစ်သွားပြီဒီလိုဆိုတာဗျာနော်မလဲတော့ဘူးတရားကလည်းမလဲတော့ဘူးပြောသွားပြီဒီလိုဆိုတာဗျာနော်အဲအဲ့လိုမျိုးလို့ပရမတ်ကိုဖြူတွေ့ယူခဲ့တာဗျာကျွတ်တို့ဗုဒ္ဓဘုရားရဲ့မိဘတွေလည်းပဲအဲ့ဒီဝါရကိုယူနေတာပဲပေါ့ဗျာနော်အဲ့ဒီကနေပြီးတော့မှအမှန်ကန်အမှန်ကန်လည်းမသိအောင်ပါပ
ဖန်ကန်တိကိုလိုပါတယ်လူတွေဟာဘယ်လိုလုပ်ပြီးတော့ဘဝတွေကလည်းဖြစ်ွားပြီးတောင်းကျနေကြတာလဲလို့သူကတော့ဖြစ်ွားတွေနောက်ဘဝတွေနဲ့ဆက်ဆက်ပြီးသူကသိကြတာမဟုတ်ဘူးပေါ့ဗျာသူကတော့တိုက်ပြီးမှလူကြီးလုပ်ပြီးတခါလာဟုတ်ချုပ်နေရတာလို့ဆိုတယ်ကြာလူတွေရဲ့သူ့ရဲ့ဟုတ်ချုပ်ခံလူတွေရဲ့တောင်းကျန်ပြီးတော့တခါလဲဝတ်ထနေတဲ့အနေအထားကိုသူကမြင်တာပေါ့နော်အာဒီလိုခက်ရလဲပြက်နေတာရှိပဲပေါ့နော်အအိုကြီးပဲပေါ့နော်အာဒီခက်ရလဲဒီလောကကြီးရလဲပဲအာရပြူပြဲကျဲနေအောင်အနာကြီးပဲပေါ့နော်အဲဒီလောကကြီးရလဲပဲပြောစင်တော့အသက်လက်မဝင်တော့ပါဘူးပေါ့နော်သူကတော့ပြစ်ထုတ်ပါမယ်မြင်နေတယ်တော့ပေါ့နော်ဒီလိုပါမယ်လူတယောက်ကမှပဲဒီလူတွေအကုန်လုံးကိုထတ်လိုက်တယ်ဆိုတော့လူတွေကဘယ်သူခလူတွေကြီးဖြစ်နေတယ်ဘယ်လိုမြင်တာပေါ့နော်အဲ့တော့အဝီးအနာကြီးအေးကြီးလို့မြင်တာပေါ့ဗျာအာဒီလိုအဝီးအနာကြီးအေးကြီးဖြစ်နေမြင်တာဆိုတော့ဒီတိုင်းနိုင်ထားလုံးကြိုက်ဘူးပေါ့ကောင်းဖြစ်အောင်တော့လုံးမကြိုက်ပါဘူးအကောင်းဖြစ်အောင်ဒီဆောက်ဖို့လိုတယ်လို့သူ့ရဲ့ဝိမဥဒေချက်ဆိုတာပြစ်စုပါမဟုတ်လားအဲဘိသုဘဥဒေချက်လို့ဆိုတဲ့ခါကျတော့အကောင်းဖြစ်အောင်ဘယ်လိုလုပ်ရမလို့ဘောနော်ဘယ်လိုလုပ်ရမလို့လို့ဆိုတော့သူလည်းပဲသူ့ဘောသူ့ဝါတို့ရဲ့လေးလုပ်ခဲ့တဲ့အတန်လာတိုင်းအိမ်မနေနဲ့လို့ဆိုတော့ဟုတ်နော်ဒါနဲ့မရနဲ့လည်းမနေနဲ့တော့တယောက်တည်းသွားပြီးတော့ဒါမင်းအဲ့ဒါကြည့်ပြီတော့ဆိုတော့ခါလေနန်းတော်ကထွက်လာခဲ့တာဗျာနော်ဟုတ်ပါဗျာအထွက်လာခဲ့ပြီးတော့တော်တဲ့ရောက်တာတော်ရဲရောက်တဲ့အခါကျတကယ်လည်းပဲသူအဲ့ဒီလိုပဲဒါတယောက်တည်းကျင့်တော့တာပါပဲသူများတကယ်နဲ့ကပြောနေတာတို့လုတ်ကြိုင်နေသူလုတ်ကြိုင်နေရတို့ဒီမှာရှိပေါ့နော်အဲ့လိုဆိုတဲ့အခါကျတော့ဟောဘရမဖက်ကသူစိတ်ကြီးရောက်တာပြီပေါ့နော်အဲဘရမဖက်ရောက်သွားပြီဆိုသူစိတ်ကြီးသူမြင်သူရုပ်တွေသူမြင်ပေါ့ဗျာအဲ့လိုစိတ်ကြီးရုပ်တွေမြင်ပြီးနေတယ်ဆိုတာဘရမတ်တွေမြင်တာပဲဟောနောက်ဆုံးတော့အဲ့ဒီဘရမတ်တွေကိုအဲသူကနေပြီးတော့နှစ်ချက်ပြီးတာလားအဲ့ဒါမှရင်ကြည်နပ်ပြီးသွားပြီလို့ဆိုတော့ဒီပရမတ္တမပုဂ္ဂိုလ်လို့ပြောပါတော့နော်ပြောပါဗျာသိတ္တထဆိုရင်အတ္တကဟုတ်နော်ပြောပါပထမတော့သိတ္တထအတ္တပဲပေါ့နော်အတ္တမပဲပေါ့နော်ပြောပါအဲနောက်တော့အတော်ကြီးကိုသိတ္တကလည်းမြင့်မြတ်ပြီးလာပြီးတော့လူလောကကြီးကဲရင်နဲ့မကျင်နဲ့လဲဆိုတာဖြစ်တဲ့အတ္တမဟာဓမ္မပေါ့နော်ပြောပါအဲနောက်တော့သူတော်တဲ့ကိုထွက်ပြီးတာလားအဲ့တရားကြည့်ပြီလို့ဆိုတော့ပရမတ္တမဖြစ်လို့ပြောကြတယ်ဗျာနော်အဲ့ပရမတ္တမဖြစ်ပြီးရဲ့နောက်ပိုင်းကျတော့အဲ့သူဒီပရမတ္တမပါပဲတကယ်တော့ဒီပရမတ္တမတိုင်းမှာပဲသူအဲနေနေရတာတော့ခင်ဗျအတိအမတက်တော့ဓာတ်သာဖြစ်နေတော့ဒါကိုသူပရမတ္တမကိုစိတ်ညစ်တယ်ဗျာနော်ပါပါအဲ့ဒီပရမတ္တမဟာတော့ခင်ဗျအမကြပါဘူးအပြည့်စီရပါမယ်ပေါ့ဟုတ်နော်အဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်ပြောစင်တော့အနတ္တမပါပဲပေါ့ကိုကိုကတော့ကိုအစိုးမရဘူးပေါ့နော်ဟုတ်လို့ကိုဖြစ်ချင်တဲ့အတိုင်းမဖြစ်ဘူးပေါ့နော်ဟုတ်လို့ဆိုတော့ပထမတ္တမကိုသူလှုပ်ပါပြီလေလှုပ်နေတဲ့အခါကျတော့သူကလူလောကကြီးပြီးကျင်တာလေလူတွေဒီမှာရှိနေတဲ့ဘယုတ်ဒုက္ခအပြောတွေအပြုတွေအနေတွေဖြစ်တဲ့တရားတွေပေါ့နော်ဒီမတရားတွေကိုတခါတည်းကိုအဲရေချိုးပြီးကြလားပုတ်တက်ပြီးတော့တွုံးပြလိုက်တယ်လို့ကြီးညော်တွေကိုတွုံးပြလိုက်တယ်လို့ကိုဒီမတရားတွေကိုလူလောကတွေကနေတွုံးပြပြလိုက်ချင်တာပြလားဒါပေမဲ့လို့သူ့မှာအတိအရအဲ့ဒီကြီးမရောက်အဲ့ဒီကြီးမရောက်တဲ့အခါကျတော့သူ့ရဲ့အလိုပြည့်ရလားဗျာနော်မပြည့်ဘူးသူ့ရဲ့အလိုမပြည့်တဲ့အခါကျတော့ရုပ်စံတော့အနတ္တပဲဖြစ်တယ်ပေါ့အဘယ်နာလူတိုင်းသူအဖြစ်မလိုက်ပါဘူးပေါ့နော်။ငါဖြင့်ဓာကျင့်တာဟာဓာထဲမှာနစ်နေခြင်းလို့ကျင့်တာမဟုတ်ဘူး။ဟုတ်ကဲ့နော်။လောကကြီးမှာလူတွေဒီမှာရှိနေတဲ့အကြီးကြီးညော်တွေဖြစ်တဲ့ရုပ်ဒုက္ခကိလေသာတွေနဲ့ကိလေသာတွေကဖြစ်တဲ့ဖြစ်နေတယ်။ကံတရားတွေပေါ့ဗျာနော်။ဓာရီအကုန်လုံးကိုလူတွေငြိမ့်နိုင်သတ်နိုင်နေတဲ့ခဏစ်ကိုရခြင်းလို့ကျင့်တာ။ဘုရားဒီစနစ်ကလည်းမရဘူးလို့ဆိုတော့သူ့ကိုယ်သူကိုသုံးမရနိုင်ဘူးလို့သူပြောပါတော့။ तू ကမျောလင့်တာကအဲ့လိုဖြစ်ချင်းလို့မျောလင့်တာ
တကယ်ဖြစ်တဲ့အခါကျတော့မဖြစ်ဘူး။မဖြစ်တဲ့အခါကျတော့သူ့မှာအနတ္တပဲအနတ္တမပဲဖြစ်နေတယ်လို့သူပြောရမှာပေါ့နော်။မှန်ပါဗျာ။အဲဒါဆိုရင်တော့သူအားမရဘူးသူ။ဒါလည်းစော့မယ်သူ။စော့လာဘူးရနော်။မှန်ပါဗျာ။အဲ့လိုစော့ပြီးခါလာ။ဒါခါလဲစွန့်ထွက်လာခဲ့လိုက်တာ။ဘယ်လိုဖြစ်လာတော့ဆိုတဲ့အခါကျတော့သူ့မှာမလုပ်အောင်မဲဆိုမသိဘူးပြန်နော်။မှန်ပါရှိရလမ်းမမမရှိတာဆိုတော့လည်းရှင်းကိုသူရှိရသွားသူလို့လည်းမရှိတော့လည်းမလုပ်ရမယ်ဆိုတော့လည်းမသိမလဲပေါ့နော်အဲ့လိုနဲ့ပဲသူချင်းဖြူးစင်တင်လေးနဲ့ပဲနေတယ်ပေါ့နော်ဖြူးစင်စင်ဆိုတူပြအောင်ပါပဲဒါပဲအိမ်နဲ့လည်းမဟုတ်ဘူးအိုးနဲ့လည်းမဟုတ်ဘူးဒီစိဥစ္စာနဲ့လည်းမဟုတ်ဘူးပေါ့ဗျာအဲ့လိုနဲ့သူတခါတည်းဖြူးစင်စင်လေးနဲ့ပဲနေနေတယ်ခင်ဗျာလေဖြူးစင်တဲ့လူလေးကတော့ဖြစ်နေမှာပေါ့နော်မှန်ပါဗျာအားလုံးသိမတွင်းတလို့သာအဲဘာမှမဖြစ်ဘူးဘာမှမရှိဘူးလို့ပြတာဟုတ်တော့အဲ့ဒီတည်းမှာမှသူစိတ်ဓာတ်ကလေးဝဲလာတာကအဲသူရိုးရိုးစိတ်ကူးလေးစိတ်ကူးလိုက်ရတာနေပြီးတော့မတော်တဆရိုးရိုးစိတ်ကူးတဲ့ဟိုစိတ်ကူးရဲ့ဟာလေးရအပြင်ကိုတော့ပြန်မြင်ပါတယ်စိတ်ကူးဖို့ပေါ့ဗျာအဲ့ဒီအစဉ်မြင်တော့ဩဒီလိုသူအစဉ်နဲ့သူတစ်ခုကတစ်ခုကိုကျေစုကျေစုဖြစ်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 လာတာပဲလို့ဆိုတာဟုတ်ตัวไอ้อะไรโหกอกจ้องซื้อไล่ตาบ่เนาะครับกอกจ้องซื้อไล่တော့ဟောอาวิชชาจ้องเออမတိတာจ้องဘို့လို့ဟုတ်ဘို့เนาะမတိတဲ့အတိจ้องဘို့လို့အလုပ်တွေဖြစ်တာဘို့เนาะဩဒီမတိတဲ့အတိอ่ะလည်းဘာဖြစ်လို့ဖြစ်တာဆိုရင်เนาะအာမဟုတ်တဲ့အလုပ်တွေလုပ်လို့ဘို့လို့အဲ့ဒီမဟုတ်တဲ့အလုပ်တွေကနေပြီးလာတခါထပ်ပြီးတော့မတိတဲ့အတိကိုဖြစ်စီတာလို့ဆိုတာမျိုးဘို့ညာครับครับသူဒီပရိစ္ဆေသဘောပတ်ကိုသူမြင်သွားတာဗျာနော်မှန်ပါဗျာအဲ့လိုပရိစ္ဆေသဘောပတ်မြင်သွားတာမျိုးဖြစ်တဲ့အခါကျတော့သူဘာဖြစ်လာလဲဆိုတော့ဩဒီလိုရှင်တော့မယိုးသားတဲ့အဖြစ်ဖြစ်တယ်မတရားတဲ့အဖြစ်ပေါ့နော်မှန်မတရားတဲ့အဖြစ်ရဲ့အကြောင်းကိုသူကဒီပတ်လေအောင်ကုန်တိသွားပြီမှန်မတရားဟာဘယ်ဟာနေစားလဲဘယ်ဟာနေစားတာလို့ဆိုတော့ဩအတိရနေစားလို့အတိပါရနေပြီးတော့ဆက်လိုက်တာ။ဟောဒီအတိပါရနေပြီးတော့လှုပ်တယ်မာပြောတယ်မာနေတယ်မာပေါ့နော်။မှန်ပါ။အဲ့ဒီအမားတွေကနေပြီးတော့တထပ်ပြီးတော့ပို့ပြီးတော့ဒီအမားတွေကလည်းပဲမာပြီးပြီးသွားတာပေါ့ပဲ။မာပြီးလည်းပဲမာခဲ့တဲ့ဟာမျိုးပြန်ပြီးတော့တွေးကြတွေးတွေးတွေးတာကြံတာလောက်ကလုကြသေးတာပေါ့။မှန်ပါ။ဟောလှုပ်တဲ့အခါကျတော့ဟောအဲ့ဒါကတော့အဲ့တော့နေတယ်လို့ပြောရမှာပေါ့နော်။ဒါဆိုလို့အာယုတစ်ခုကနေပြီးတော့ဒီအတိဒီအတွေးကိုလာတိုက်ခိုက်လိုက်ပြီးလာပြီးတော့ထိစားလိုက်ပြီးလို့ပြောရဲ။သူကအဲ့ဒီစိတ်ကဒီတိုင်းတိုင်းမနေတော့ဘဲနဲ့ထလာတာပေါ့ဗျာနော်။အဲစိတ်ကနေဟာတာဒီလိုပါပဲလိုလိုခင်နေတာလေ။ဟိုထိလို့မရအောင်ထလာတယ်ဆို။ဒါကိုဘယ်လိုပြောလို့ဆိုတော့ပရိယုဋ္ဌာဏကိလေသာဆိုပြောတော့တာပေါ့ဗျာနော်။အခုတော့ရောမဟုတ်တာကိုလှုပ်ပြီးနောက်အဲ့ဒီမဟုတ်တဲ့အလုပ်ကိုရပ်တော့တွေးပြရတော့ဖြစ်တာပေါ့နော်အဲ့ဒါကတော့အိတ်နေတာလို့သူပြောပါပေါ့နော်တင်ပါဗျာဘလို့ဆိုတော့အဲ့ဒီမဟုတ်တဲ့အတိအိတ်တင်ပါအိတ်နေတယ်ဆိုတော့သူဘာမှအလုပ်မလုပ်ဘူးတင်ပါတွေးရတယ်အဲတွေးတာကတော့အကြောင်းလျော်စွာအတိအမြင်ကတော့ဖြစ်တယ်တင်ပါဗျာဒါတော့ဝိဘက်လို့ခေါ်ပါဗျာတင်ပါဗျာဒီအတိအမြင်ဖြစ်တာလေးကနေပြီးတော့အာနောက်အဲ့ဒီအတိအမြင်နဲ့အတူတူဖြစ်တဲ့ယုတ်ကလည်းဖြစ်ပါပေါ့ဗျာနော်ဘုဒ္ဓောဖြစ်တယ်ပြောပါပေါ့နော်ဘုဒ္ဓောရဲ့အလေပြောင်းဖြစ်တာပေါ့ဗျာစောဝဲဝင်တယ်လို့ခေါ်တာပေါ့နော်အဲအဲ့လိုစောဝဲဝင်ပေမဲ့လည်းဒီစောဝဲပေါ်မှာဒီဥဒ္ဓောမှာတိလောက်တဲ့အာယုတစ်ခုကလာပြီးမရိုက်ခတ်ဘူးဆိုတော့နော်မရိုက်ခတ်ဘူးဆိုရင်ဘာမှမဖြစ်ဘူးအာယုတစ်ခုကလာပြီးရိုက်ခတ်လိုက်ပြီလို့ဆိုတော့ဩနိုးလာတာနော်တို့လာတော့တော်သူထလာပြောရတော့ဟာဒါဒါဒုလို့ပါဒါလဲဒုလို့လုတ်လေရပါပဲလို့ဆိုတာမျိုးပေါ့ဗျာပြောစရာဆိုလဲဒါဒီလို့ထပြောလေရပါပဲအဲမျက်နာနေထချိုးပြစရာဒါဟာဒါဒီလို့ချိုးပြပါပဲလို့ဟာတခါတည်းသူကနေတက်ဖြစ်တော့တာဗျာနော်ပါဗျာဩအဲ့ဒါကိုဘယ်လိုပြောလို့ဆိုတော့ဝိရိယဌာနကိလေသာထလာဘယ်လိုပြောရပါမလဲနော်အဲ့လိုမျိုးလို့ထပြီလို့ဆိုရင်တော့စိတ်ကလာအဲ့ခါလေထလာပြီဆိုရင်စိတ်ကြီးတဲ့နေလို့မရဘူးဗျာ
ถ้าบีลูกไม่ลูกให้นี่ลูกไม่ยาวที่พี่เดได้แล้วเราลูกดูลงออกมาเนาะอุบารู้ไหมไปตัวจีเนี่ยลูกสินี่ก็ตัวจีเนี่ยสุดหาเลยอ่ะแต่กินแล้วได้มาทานได้กินเนาะตัวจีน่าตามมาหาเราแต่กินตัวจีลาลูกสิผมก็ตัวไม่ดีในลูกลาอย่างเนาะว่าเราเองเขาดูละเนาะเออเราตัวเราเกลี่ยเนี่ยผมบอกตานาดูเลยที่ได้ไปแบบเนาะมาพี่ได้มาทานไปเนี่ยเนาะလို့ခုရနော်အဲ့မလုတ်ဘဲနဲ့ကလည်းပဲခုနလိုဒီလုတ်တဲ့မဟုတ်တဲ့အလုတ်ပေါ့နော်ဟုတ်တဲ့အလုတ်ကနေပြီးတော့ဟောအိတ်သွားတာလည်းဖြစ်တာဗျာနော်အဲအဲ့လိုအတိအိတ်သွားတဲ့အတိကြီးကဖြစ်တာပေါ့ဒါတော့အနုတရကိလေသာလို့ဘယ်လိုပြောတာပေါ့နော်လုတ်တဲ့အလုတ်ကအလုတ်ကလည်းခုနကိလေသာခြေပါအတိုင်းပဲဟုတ်တာမဟုတ်တဲ့အလုတ်ကလည်းเทียมิ้วลงมาแล้วพอล่ะครับครับโลภกิเลสาขึ้นได้สิครับโลภลงลงมาเนาะเออโทสะกิเลสาขึ้นแล้วโทสะลงลงมาเออมานะโมหะกิเลสาขึ้นแล้วโมหะลงลงมานะกิเลสาขึ้นแล้วมานะลงลงทิฏฐิกิเลสาก็ถ่าละได้สิแล้วทิฏฐิลงลงถูกเนาะตะคาวิสิทธากิเลสาก็ยุมาก็ถ่าละได้คือฉะนั้นแหละอ๋อยุบมาได้อลุลงมาไงอ่ะเนาะเออแล้วทีนะกิเลสาเอาอุทิศกิเลสาหุเนาะใช่มั้ยครับไอ้กิเลสานี่ก็แล้วเว้ยเออถ่าละเลยรู้สึกชินโอ้ทีนะอลุอุทิศอลุนี่ลงมาป่ะเนาะใช่มั้ยเออไอ้ทีนะฤอุทิศฤลงตะโลตะคาอัชไม่ရှိแกอาหิริกะกิเลสาถ่าละเองเว้ยอ๋ออัชไม่ရှိแกอลุลงมาไงอ่ะเนาะအကြောင်းမရှိတဲ့ကိလေသာကထလာတဲ့ပြင်တော့လည်းပဲအကြောင်းမရှိတဲ့အမှုရာတွေကထွက်လာပြီးအလုံးကလုံးပါပဲမဟုတ်လားအဲသူကတကယ်ကိုသိဖြစ်ရင်သိနေတူရုပ်ကလည်းပဲတွေ့ဖြစ်တာဗျာနော်တခါရုပ်ကြီးရင်လည်းပဲရုပ်နဲ့အတူတူတခါသိကလည်းတခါပြန်ပြီးဖြစ်သေးတာဗျာနော်အဲ့လို့ဆိုတော့သူကလေပတ်ပြီးနေနေတဲ့ဖြစ်ရကိုသူတိသွားတာဗောနော်ဩဝုတ်လေဆိုတာဒါပဲဆိုပြီးတော့ပေါ့ဗျာเนาะအဲ့ဒါဝုတ်ဆိုတဲ့စကားကိုလည်းဒီပါဝုတ်တာဆိုတဲ့စကားလေးပါးချင်းလို့ဒီလိုရပါတယ်ဗျာเนาะဟုတ်ပါဘူးဝုတ်တာကိုလုံးနေလို့လည်းပြောရတယ်ပေါ့เนาะလုံးလေခတ်နေတယ်ပေါ့เนาะအဲ့လိုပြောဟဲ့လားအဲ့တော့ဝုတ်လေတယ်ဝုတ်လေတယ်နဲ့အခုကြတော့တော့ပမာရီကတော့လေရာနဲ့ဝုတ်နေဘူးအပေါက်ပေါက်ဝင်တော့ပြောကြတာဗျာเนาะလဲနေတယ်လို့တင်လဲတာမကပြောဝုတ်လိုက်နေတယ်ဝုတ်ဝုတ်ဖြစ်နေတယ်လို့တင်လဲတာမကမပြောဘူးเนาะဝုတ်လိုက်နေတယ်ဝုတ်လဲနေတယ်အဲ့လိုမျိုးလို့ပြောကြတာပေါ့ဗျာเนาะအဲ့တော့အဲ့ဒီစကားကမသိတော့ဘူးဗျာเนาะအဲ့ဒီစကားရဲ့အမြတ်မသိတော့ဘူးเนาะဝုတ်ကဘယ်လိုလုပ်လို့ဆိုလဲမသိဘူးဗျာเนาะအဲအဲ့ဒီဝုတ်ချက်မှာဝုတ်လိုက်တဲ့ဝုတ်လဲတဲ့အရာတွေကဘာတွေလဲတာတော့ဆိုတော့မှသိမသိချင်ကြဘူးဗျာเนาะအဲကံတရားနေဝိဘတ်တွေဖြစ်တာဝိဘတ်တရားနေပြီးတော့ကိလေသာတွေပေါက်တာကိလေသာတွေကနေပြီးတော့ကံတွေကိုလှုပ်တာလို့ဆိုတဲ့ဟာမျိုးကံရဲ့အဲဝိဘတ်ရဲ့ကိလေသာရဲ့ဒီသုံးခုလဲတာကိုမသိဘူးရနော်အဲ့တော့အဲ့ဒါမသိဘဲနဲ့ဝတ်လေတယ်လို့ပြောရင်ကတော့ဘာပြောတာလို့ဘယ်လို့သိမှာနော်အဲ့ဒီတည်းကံလို့ပြောရင်လည်းကံကလည်းဘာလို့မသိဘူးရနော်เออกิเลสาပြောတော့လေกิเลสาဆိုတာလည်းဘာလို့မသိဘူးဗျာเนาะတခါวิเวกလို့ပြောပြတော့လေวิเวกကလည်းဘာလို့မသိဘူးလို့ဆိုရင်ဘာလို့မသိတာတွေကိုပဲကျွတ်သွားနေတော့ဟုတ်တယ်လို့ပြောကြတာမဟုတ်လားမှန်ပါဗျာเออအဲ့လူများမသိတာကိုတခါလုံးဖြစ်ပြောလို့တော့ဟုတ်တော့မသိတာကိုတခါလုံးဖြစ်ပြောလို့တော့အဲ့ဒါဘာမှကိုမရမရောက်ဘူးလို့သူပြောကြတယ်เนาะမှန်ပါဗျာအဥပမာပြောကြဆိုတော့ဆရာလေးတွေကမနေ့တည်းကပြောပြောရတာเนาะအဲသူညတော့အားတဲ့ဒီအခုစစ်ကောင်စီနဲ့ပြည်သူနဲ့တိုက်ခိုက်တဲ့အပွဲလေးနဲ့တူပါတယ်ဗျာအဲဒါလေးဒီခါလဲဘယ်လိုသိကြည်သွားကြတာဆိုတဲ့ဟာမျိုးပေါ့ဗျာဟောမိန်းမလေးတယောက်ကိုဟောတတ်တာလားမသိဘူးเนาะဟောမသိကြတယ်မိန်းမလေးတယောက်ကဟမ်ပေါ်သွားလိုက်တာသိပေါင်းကလည်းတရားနဲ့ရှိတယ်ဟုတ်လားပါသွားတယ်တဲ့နော်အဲ့ဒါတခါလေလူကလည်းပဲဟိုဂျဲရီရောဒီဟိုဒီ
ยูโรที่เดียวมันยาวแล้วเนี่ยเนี่ยเนี่ยเลยมันทิ้งอะไรจริงอ่ะเนาะคุณอะเด็กเบาเนี่ยชิ้นเลยชิ้นเลยมันทิ้งอะไรจริงเนี่ยเอาเนาะถ้าวิราคจะตัดเด็กทำไมตั้งแต่เนี่ยพี่ก็เลยไม่ทำถ้าเนี่ยเขาก็เลยไม่ทำเอาเนาะถ้าเรื่องตัวเนี้ยก็ถ้าเนี่ยชีพผิดตัดแล้วก็ดูย้อนไปเนาะอาเจสไลล่าအဲ့ဒါကြုံပြရရှင်မပြောပါဘူး။ဟုတ်တယ်တဲ့ပြောမလို့တော့မှတ်ထားတာပဲတဲ့ညတော့ပါတော့။ဒီမနေ့ကျတော့မပြောဖြစ်တာတော့ပြီးသွားလို့လေလို့ပြောတာ။ဒါနဲ့ကျုပ်ကလည်းဒါလေးကတော့တော်တော်ထူးဆန်းတဲ့အရာလေးလို့အဓိပ္ပာယ်ရှိတယ်ပေါ့လား။အဲလူတတ်တာတော့မှတစ်ခါတမယကိုဒါနဲ့ကြည့်ပြီးတော့သားတယ်ဘာလို့တတ်တာနော်။သူကြောက်ရတယ်တစ်ခါလေလူတယောက်ကနေပြီးတော့မဒိချင်းနေဆိုရင်တယောက်ကြည့်ပါသုံးဖို့တယောက်တော့လည်းကြည့်ရင်ကြည့်ပါနော်။ဟုတ်တော့ကလှုပ်နိုင်ပါတော့လားပြောပါပါเนาะဒီအမျိုးသမီးလှုပ်တဲ့သူမှလည်းပဲသာမကဘုအပြုခံရတယ်ဆိုသူလည်းပြောလို့ရတော့ပင်ပန်းနွမ်းနေတာကဖြစ်ရမှာပဲဟုတ်လားအဲကိုကအမျိုးသမီးမဟုတ်လို့တော့မသိဘူးပဲထားလိုက်ပါတော့မျိုးသားဆိုရင်တော့သိကြတယ်ကနော်ဘယ်နှစ်ယောက်ချက်ပြီးတော့သာမကဘုပြုနိုင်ပါတော့ဘောเนาะအမျိုးသမီးကလည်းပဲဘယ်နှစ်ယောက်ချက်ပြီးတော့သာမကဘုပြုတာကိုခံနိုင်ပါတော့ဘယ်လိုပြောရမှာပေါ့เนาะကထားပါတော့၃လ၅ရောက်ကာမဂုဏ်မှုပြုကြတယ်လို့ဆိုရင်တော့လေဖြစ်သေးတယ်လို့ပေါ့နော်20နဲ့ပါတော့အဲ20ရက်နေပြီကာမဂုဏ်မှုပြုတာဘယ်လိုဖြစ်သွားတာတော့ပေါ့နော်အကျိုးလဲအဲ့ဒါကြီးကိုတော်တော်စိတ်ဝင်စားသွားပြီးတော့အဲ့ဒါဘယ်မှာတော့မရလို့လူမိတော့ပေါ့မှတ်တော့ထားတယ်တဲ့မိသွားပြီဟုတ်နော်ကဲမိသွားပြီဆိုတော့ဒီကတော့သူမိသွားတယ်ဆိုတာဘာဖြစ်လို့မိတာလဲလို့ဆိုတော့ကျတော့လေစဉ်းစားမိတယ်ကနော်အဲ့ဒီမျိုးမသိလို့ပဲလို့ဟုတ်နော်ကျွတ်တော့ငငယ်တော့အဲ့လိုတင်းနေဘလင်းနေဖတ်တယ်ပေါ့နော်သူကျော်ဆိုမြို့ဝကျုံးမော်ဆိုတာဟာကျတော့မရောက်ဘူးညာနော်အပဒိနုသာဘုံနုဆိုတာသူကျော်ဆိုနော်အဲ့လိုမျိုးတွေမရောက်ဘူးကြိုင်လတ်တို့အဲ့လိုဆိုတော့ဘယ်လိုနေတဲ့ကိုမသိတာဆိုတဲ့ခါကျအဲ့ဒီရဲ့တင်းဘလင်းဆိုလို့ရှိရင်ကောင်းကောင်းကိုပြောတာပါနော်။ကောင်းကောင်းကိုပြောတာဘူးလို့ဆိုတာကဖြစ်တဲ့နေရာမသိရင်တော့မပြောတတ်ရဘူးညာနော်။ကျိုးတော့ကောင်းတဲ့မှာနေရာမပေးနိုင်ရပေဘူးလို့ဒီလိုပြောကြတယ်နော်။အဲဖြစ်တဲ့နေရာကိုတကယ်တော့ကျွတ်တော့အဲဖြစ်တယ်ဆိုရင်ဖြစ်တဲ့နေရာကိုသိမှကြိုက်ပါဗျာနော်။မှန်ပါဗျာ။အဲဖြစ်တဲ့နေရာကိုသိမှဩဘယ်မှာဘယ်သူအဲဘယ်လိုဖြစ်တာလဲ။ဘာလို့ရှိရောလား။မှန်ပါပါ။ဘယ်လိုဖြစ်တာလဲလို့ဆိုတာလည်းပဲဒါကြားလို့သိပြီသား။ဘာလို့ဖြစ်တာလဲ။ဟုတ်လို့လားနော်။ဘယ်နေရာမှာဖြစ်တာလဲ။ဘယ်အချိန်ကဖြစ်တာလဲမလို့ဘူးလား။မှန်ပါပါ။အချိန်လည်းမပါဘူးနေရာလည်းမပါဘူးလို့ဆိုရင်တော့ဟုတ်နော်။အဲလူတော်မပါဘူးဆိုရင်တော့ဘူးမသိတော့ဘူးညာနော်။မှန်ပါပါ။ဘယ်လိုဖြစ်တာလို့ဆိုတာမပါရင်တော့ဘူးပြီးတော့ကိုမသိတော့ဘူးညာနော်။ကျွတ်ငယ်ငယ်ရတဲ့တောက်တင်နာလာပါလားမသိပါဘူး။ဘာချောင်းလို့လားဘာလီလို့ဆိုလားရတော့။ဂျာဥဒာဧဘလဲဘာဖတ်နေလို့လဲ။ဟုတ်ကလား။အဲဘသူကဘသူကိုဘာကိုအဲဘယ်ချိန်ကဘယ်နေရာမှာအဲနောက်ဆုံးဘယ်လိုလုပ်တယ်လဲပေါ့ဗျာ။ဘာတွေဘာတွေတော့အဲဘသူကဘသူကိုဘသူကဆိုတာကတားဗျာ။ဘုရားဆရာကညာနော်ဘယ်နေရာမှာလို့ဆိုတာဟောတရားကနော်ဘယ်အချိန်တုန်းကဆိုတာလဲအချိန်ကနော်အချိန်လဲသိမှနေရာလဲသိမှဟုတ်လားအဲထားတဲ့ကံဖြစ်တဲ့ဘုသူဆိုတာလဲသိမှပြုလုပ်တဲ့ဘုသူကလို့ဆိုတာလဲသိမှဒါတွေပါမှတရားပြည့်စုံပါဗျာနော်ဒါတွေပါဘုသူကလုံမှလည်းမသိဘူးဘုသူခံအောင်ခေါင်းမှလည်းထားတာလည်းမသိဘူးဘယ်နေရာကဘယ်နေရာကဘယ်နေရာမှာခံရတာလဲမသိဘူးဟုတ်နော်အဲအဲ့ဒါလိုပဲဘယ်ချိန်မှာခံရတာလဲမသိဘူးပြုလုပ်တာလဲမသိဘူးဘယ်လိုပြုလုပ်တာခံရတာလဲမသိဘူးလို့ဆိုတော့ဒီပားတွေမပါရဲ့နော်ဟုတ်နော်ဒီပားတွေရဲ့အဖြေတွေမပါဘူးလို့ဆိုရင်တော့အဲ့ဒီတည်းကတော့အလီနတော်သတင်းလို့ပြောရမှာပဲနော်ဟောဆရာလေးကကြုံပြောတဲ့တည်းကအလီနတော်ဖြစ်လားလေတော့တရင်ဖြစ်သွားတာဗျာနော်သူများတော့ကျွတ်တော့ဗျာမပြောဝန်တော့ဟုတ်နော်ဟောလို့ဆိုတော့မတိကြမရရတဲ့ခြင်းဟုတ်ဗျာနော်က
ဲနေရာမှာလို့လည်းမသိဘယ်ချိန်ကလို့လည်းမသိဘယ်သူလို့လည်းမသိအားရာနော်အားရာဘယ်သူလို့ဘသူတွေကလောက်တာလို့လည်းမသိဟုတ်နော်အဲဘယ်လိုလုပ်တယ်ဆိုတာလေးတော့ပါရဲ့သူကနော်ဘယ်လိုလုပ်တယ်ဆိုတာသိတရားရှိတယ်လေယူတယ်အားတခါတဲ့ပရိနေလည်းကျင့်တယ်ဒါဘယ်လိုဆိုတာတွေပဲမဟုတ်လားဟုတ်ပါတယ်ဒါလည်းသမျက်ကိုဓာတ်နဲ့လှိဖြတ်ပြီးတော့ကိုလည်းပဲသတ်တယ်လို့ဆိုတာဒါလည်းပဲဘယ်လိုဆိုတဲ့အနေအထားတွေပဲပေါ့လားအဲ့လိုဘယ်လိုတွေတွေမပြလို့တော့မဖြစ်ဘူးဗျာနော်ဘသူကိုလဲဘသူကလဲအဲ့ဒီရမှာလေဘယ်ချိန်ကလဲရတော့ကျုပ်တို့သိရဖို့မကောင်းပါဗျာကောင်းပါဘူးအဲ့လိုပဲမသိရဘူးလို့ဆိုရင်တော့ဩဒါနမူနထူလူတွေတကယ်ထောက်သားကြီးပဲလို့ဒီလိုပြောတော့ပါဗျာနော်တကယ်တော့နမူနထူလူတွေကလူအတွေလူနာတွေတကယ်ထောက်ကြီးလို့ဆိုပြောပါဗျာနော်ကဲအဲ့လိုသာဆိုလို့ရှိရင်ကတော့ဘယ်သူမှနောက်ထပ်လည်းမထောက်နိုင်ဘူးဗျာနော်ဘယ်နေရာကဘယ်နေရာမှာလို့လည်းမသိဘယ်ချိန်ကလို့လည်းမသိဘသူကလို့လည်းမသိဘသူဘိုးလို့လည်းမသိဟုတ်တော့ဘယ်လိုလေးဆိုတာကလောက်တာသိတာဆိုရင်ကြတော့နော်အဲ့ဒါကတော့မပြည့်စုံဘူးလို့ပြောကြတော့တော့ကဲအိမ်မှာလူတွေအကြတာလဲအဲ့တော့ပဲဗျာနော်ကိုကလည်းဘယ်မှမရောက်ဘူးမဟုတ်လားဘယ်မှမရောက်ဘူးတော့လည်းပဲဘယ်နေရာလဲမသိဟုတ်တော့လားနော်ပြီးတော့အချိန်တောင်မှလည်းကိုယ်လည်းနာရီလည်းရှိတာမဟုတ်ဘူးဟုတ်နော်အဲ့နေထွက်ချိန်လေးတို့နေဝင်ချိန်လေးတို့အဲ့ဒါလို့တော့သိရပါဗျာเนาะအဲ့နေရာမသိဘူးအဲ့အချိန်လည်းပဲသိမသိဘူးအဲ့တခါကတ္တာနဲ့ကံဖြစ်တဲ့ဘသူကဘသူကိုလှုပ်တာလို့လည်းမသိဘူးဟုတ်တော့ဘယ်လိုလှုပ်တာလို့ဆိုတာလည်းတော့မသိဘူးလို့ဆိုရင်တော့ဒါတော့ပြောလို့ဆိုရင်တော့အဲ့ဦးအားတွေရဲ့တိတိသာလို့ပြောပြောပါဗျာเนาะအခုလည်းပဲကျုပ်တို့တွေလည်းပဲဒီပြိတ္တာတော့ဘာကလေးကိုညာလည်းပဲတလေးတနေနဲ့တစ်ခက်တနေကြီးသူပြီလာခဲ့ရတဲ့အရာဖြစ်တယ်ဆိုတော့ဒါကိုလည်းပဲတကယ်တစ်ခုတည်းလုံးပြီးခါလာပြုလို့မြတ်စွာဘုရားပြောခဲ့တာဗျာတော့ဟောခဲ့တာအဲ့ဟောခဲ့တာဖြစ်တဲ့တွေ့ကျွတ်သွားနေပြီးတော့ဒါလေးပြောခဲ့ကြုံတဲ့အခါမှာဆိုတော့တက်ပတ်တထိုင်လို့ရှိဘူးတော့ဘာလို့ဆိုရင်တော့မလေးအတိပါလို့မလို့အလုံးပါတာလို့ဟောဒီလိုပြောပြီးပါတော့အာအလုံးပါလို့မလို့အတိပါတာလို့ဆိုတာဟောပြန်ပြန်ပြောနေရပြီကနော်အဲ့တော့အတိတွေကဘယ်လိုပါတာတုံးတော့လဲဟောဟုတ်တယ်မလားနော်ဘယ်လိုပါတာလို့ဆိုတော့မနေ့ကတော့ပြောလိုက်တယ်ပြန်နေ့ကပြောလိုက်တယ်အတိပါတာတွေကတော့လောကြီးတဲ့အတိဟုတ်တယ်မလားနော်အဲဒေါကံတဲ့အတိအာမိုက်မဲတဲ့အတိအစရှိတဲ့ဒီအတိပါ30မျိုးကိုပြောလိုက်တယ်ဗျာနော်ဒီဒီပါ30မျိုးကြောင့်လို့လုတ်တော့ဘယ်လိုလုတ်ပါတော့လို့ပြောတော့အလုတ်လည်းပဲအမားတွေ10မျိုးဒီအသည့်တွေတိုင်းပဲလိုက်ပြီးမှားပါပဲဗျာနော်အဲဒါအလူကြီးပြီးတကလားလုတ်တဲ့အလုတ်ကလည်းပဲအဲဒေါကံပြီးလုတ်တဲ့အလုတ်နဲ့မတူဘူးဖြစ်ပါဗျာနော်တကဒေါကံပြီးလုတ်တဲ့အလုတ်တို့အလူကြီးပြီးလုတ်တဲ့အလုတ်တို့ကလည်းမိုက်မဲတဲ့အလုတ်နဲ့လုတ်တာနဲ့မတူဘူးဖြစ်ပါဗျာနော်တကအာမန်တက်ပြီးလုတ်တဲ့အလုတ်နဲ့မိုက်မဲပြီးလုတ်တဲ့အလုတ်ကလည်းတူမှာမဟုတ်ဘူးဗျာနော်အဲနောက်တကအမြင်မှားပြီးလုတ်တဲ့အလုတ်နဲ့အမိုင်မဲပြီးလုတ်တဲ့အလုတ်ကလည်းမန်ကြီးပြီးလုတ်တဲ့အလုတ်တို့မိုင်မဲပြီးလုတ်တဲ့အလုတ်တို့လောကြီးပြီးလုတ်တဲ့အလုတ်တို့ဒေါကံပြီးလုတ်တဲ့အလုတ်တို့အလုတ်ပုံစံနေမကွဲလောက်ပြီလားမကွဲပါနဲ့ခွဲကုန်ပါအဲ့တော့အလုတ်ကလည်းပဲကျွတ်တော့အလုတ်တွေလည်းမြင်းနေရလိမ့်မယ်ဗျာနော်ဟုတ်ပါဘူးမားတယ်မားတယ်ဆိုတာဘယ်လိုဟာကြီးပြောတာဟာလို့ဆိုတော့နော်ဒါကသူကလုတ်မားတယ်လုတ်မားတယ်လို့ဆိုတာလုတ်မားတယ်ဆိုတာတော့ပဲတည်ပြီးလောကဘယ်လိုမှားတာလို့ဆိုတာမသိဘူးလို့ဆိုရင်တော့လည်းပဲဟောဒါလည်းပဲဘယ်နေရာမှာဖြစ်တာလို့မသိဘယ်ချိန်ကဖြစ်တာလို့မသိတဲ့ဟာမျိုးလိုပဲကဲပြည့်မသွားဘူးလားဗျာဖြစ်ပါဘူးဒီနေ့နောက်ထပ်ဆောင်ပြီးပြောပြရအောင်အခက်လို့ပြောပါရနော်အဲ့တော့အဲ့လိုတော့မဖြစ်ကြမှာကိုင်းမှာလို့သူပြောမှာပေါ့နော်ဒါကြောင့်အဲ့လိုမျိုးလိုဖြစ်မှာသိုးတဲ့အတွက်မနေ့တော့ဒါအတိမှားတဲ့အချက်ချက်ကိုကျွတ်တော့ပြောတယ်ဗျာနော်ဒါလည်းကျွတ်တူလည်းပဲရှိရသားရှိထားလို့ပြီးတာပါဗျာတော့အဲအဲ့ဒီသားတိုင်းလူကိုကတ်လိုက်တယ်။အော်တို့အလူကြီးတယ်ဆိုတာမဖြစ်ဘူးလား။အော်ဖြစ်တယ်ဟာ။အဲဒါတို့ဒေါကံနဲ့ဆိုတာမဖြစ်ဘူးလားဆိုတော့ဖြစ်တယ်ဟာပေါ့နော်။ဒေါကံနဲ့ဆိုတာဘယ်လိုဟာတော့ဆိုတော့တကယ်တော့လူတယောက်ကအဲလူတယောက်ကိုတစ်ခါဖြစ်ကြည့်ပြချင်တယ်ဗျာနော်။အဲ့လိုဖြစ်ကြည့်ပြချင်တာတော့
tua ngau, ngaya di mi mi siu, saya lanjang, saya lanjang ku, tu si su tare, oh, tu si su tare, tu si ni de dua kawan si su lu biau, oh, tu lebih dua orang, no, elu miu lu, di mana kau, no, kerja lo, tua si su tare lu tu ni le, tu ni kuan ni, kuan ni biau. เขาใช้เรื่องที่ยังมาบ่เนาะเออเราตัวมันดีอยู่เลยมันดีเราว่าเพื่อนเลยสิเนาะที่ดูตัวงานบินกันละเพื่อนชาติกูดูอ่ะตัวเช่าเพื่อนบินกันละเพื่อนชาติกูดูเลยตัวต่อตัดผู้เช่าผู้ดูเจ้ากูเราพูดแล้วกันเนาะอ่ะทั้งกันเนี่ยลูกเห็นเนาะเออทั้งกันเนี่ยที่ก้าอยู่ทั้งกันเนี่ยลูกก้าอยู่ไม่แม่เรื่องที่อยากไปรู้ไม่แม่เรื่องลูกก้าไปรู้ตัวนี้เนี่ยดูจุดว่า อันนี้ก็คือเนี่ยก็มีเนี่ยมาพูดแล้วเนาะยี่ห้อยาโร่มันดีจ้าพูดลูกเขาไปไหมที่ดีจ้าจ้าจ้าเราเลยไหมมันดีจ้าทุกที่เลยลูกพี่ว่ามันลูกเอ๋ยเนาะไอ้ลูกพี่เด็ดไอ้ลูกพี่เด็ดเว้ยยูดูดีมีมาเขียนอยู่ยูดูเลยเว้ยที่ดีที่นั่นเดียบีดีกันละเขาพี่ว่าเนี่ยเนี่ยลูกไม่ลูกพี่เนี่ยที่ทำอะไรเนาะโอ้ที่เด็กเขาพี่ว่ามาเว้ยที่ดีกันละ ดีมาเร่เช็ดเช็ดเช็ดกูเดี๋ยวนี้อยากไปอะไรเนาะแต่ก็ลูกมาเร่เช็ดเช็ดเช็ดสระเลยเว้ยดีมาบาร์เราลูกอะไรมาละดีมาเร่ได้ไหมลูกอะไรมาโอ้โหเออดีมาเร่เช็ดเช็ดกันเช็ดเช็ดกูแบบอยากไปเนี่ยรู้ลูกมาเร่มาเสียมีวันเลยเว้ยจะกูเนี่ยดูว่ามันดูกูแบบอะไรเนี่ยเนาะเออลูกสิโนโอ้ลูกมาจ้าละโอ้โหเนาะถ้าเจอเราอยู่ด้วยกันเนี่ยเราต้องมีน่ารักมาบ่เนาะดีมาบอกเลยเอ้ย ข้าที่เราอยู่ด้วยกันเนี่ยเราต้องมีน่ารักมาบ่เนาะดีมาบอกเลยเอ้ยข้าที่เราเอ้ยมาจ้าวมาราดูสุดท้ายเลยลาบยาอุโนะว่ามูลละกันเนาะมาจ้าวมาราดูสุดท้ายเลยตัวเปลือมีนุเลยโอ้เนาะเปลือมีนุมาราเลยลูกเนาะตัวเบี้ยวสุนนลูจินยาลูมีนุลาลูจินยาลูมีนุลาโอ้ท่าดีลูมีนุเลยชีลาเป็นมูลละกันเนาะ อันนี้มาสระกูมีงานเลยเว้ยอันนี้กูมาสิครับเป็นหมดฮะมีงานเลยเว้ยอันนี้กูมาสิครับเป็นลูกมีลูกเลยบ่เนาะเป็นลูกจ้าลูกเลยโอ้เนาะเป็นลูกอันนั้นยาลูกเลยอันไหนท้าบ่เนาะแต่ถ้าเป็นลูกอันนั้นยาลูกน้าลูกเชนี่อะไรเลยรู้บ่เนาะอันนี้อันนั้นผมท่านนายมุทุกเราตอนลูกท่านเชนนั่งทานเลยลูกด่าท้ารอ ก็ถ้าดีก็จะว่าถูกเนาะถ้าเลยเวทเช้าอายุนี่บอกมาเมียมาหมดดูสุดเลยอายุบอกมาเมียมาเนาะคุณอารวาฟ้าเรียสระกันดูยินลู่บอกมาฟ้าเรียมาหมดละเอรียูยินลู่บอกมาฟ้าเรียรอตัวอาม่าข้างเรียลู่ชีเอ๋ฟ้าเรียลู่มาบอกเนาะอาม่าข้างเรียลู่ตัวนี้เดียวมีนาบอกเนาะอายุมีนาบอกเนาะอาม่าข้างเรียลู่เอ๋ เช่นนี่เลยมีไหมโอ้เนาะฮัมบันนี่บอกเนาะอาจารย์นี่เลยจ้าไหมไอ้ที่อาจารย์นี่ก็โนจีเล่าเล่าแต่ละเช่นนี่อะไรโนจีเล่าแต่ละก็พอดีอาจารย์นี่ก็กู้ท้องกันที่เล่าแต่ละโอ้เนาะไอ้ลูกมีลูกชิดสิครับเนาะไอ้เราที่อาจารย์นี่ก็กู้ไม่แม้ตาสีเท่าแต่ละที่ตามีอุปจารย์มุขเช่นนี้ก็ยาเนี่ยอะไรสิที่เดียร์ขาเลยป้ามังกู เออที่เราไม่ได้เจอหน้ากันเนี่ยตอนเช้าที่ไปไล่เช่นนั้นเนาะถ้าเราไม่เมื่อไรหรือว่าผมเนาะมาจ้าเจงเลยมาจ้าเรนี่ตอนนี้เลยเนี่ยยากอะไรฮะเนาะเออลูกผมเนี่ยเอ้ยไม่ใช่เนาะตอนเช้าเกิดจากความที่เนาะมันรีบมาโน้วินเองอะเราไม่ได้ขอรู้เดียวพอเดี๋ยวมาเยาว์ถ้าเรื่องพอเดี๋ยวหน้ามาเป็นทำไมว่าชิวเยาว์เนี่ยทำไมว่าเนี่ยเราเป็นท่านนี่เพื่อนที่รับบาริเพื่อนที่เราไม่ได้บอกอะไร ตัวเลยเว้ยแต่ปัจจัยเป็นลูกนิทานลูกมาลูกอะไรไม่ดีเว้ยตู้นี่เนี่ยไอ้เช่นนี่นะไอ้ลูกไม่ยาวเช่นนี้เลยขนาดนั้นพอเดี๋ยวนี้เช่นหลังก็ขนาดตอนเช้าเด็กกูช่วยเช็คยี่เด็กสวยกันเนาะเอาเจ้าวะลีก็โดนขนาดนั้นไอ้ลูกก็โดนเอาไว้ในกระดาษลูกมาเจ้าก็รบกันเอาไว้เนาะแต่ว่าวิธีอะไรสิเนาะไม่ได้เลยเนาะไม่เมื่อไรเว้ยนี่ไม่ก็รู้ว่าพอเด็กเกิดมาแต่พอลูกเป็นนี่นะไปลูกเป็นนี่นะไอ้เราเวลาลูกมาลูกสาม
တကယ်ကိုလိုက်လိုက်လျော်ရောအတိတိပြရမှာပမာဏမှန်တိုင်းသိပြရမှာမဟုတ်လားဗျာပုံမှန်သိเสียအနေထားနေပြီးတော့ချွေရင်းပြီးတခါလာသိတာကဓမ္မရွေးနဲ့အတိပဲပေါ့နော်ဟုတ်ပါဗျာအဲမှာချွေရင်းနေဆိုဘယ်လိုချွေနေတာလို့ဆိုတော့လောကြီးသွားတာကိုဖြစ်သေးတယ်အတိရလဲလောကြီးတဲ့အတိရလဲချွေနေတဲ့အတိပဲဒေါကနဲ့အတိရလဲပဲချွေနေတဲ့အတိပဲအဲ့ဒါမိုင်မဲတဲ့အတိရလဲပဲချွေနေတဲ့အတိပဲမန်ကြီးတဲ့အတိရလဲပဲချွေနေတဲ့အတိပဲအမြင်မားတဲ့အတိရလဲပဲချွေနေတဲ့အတိပဲနော်အဲ့လိုပဲယုံမားတွေဖြစ်နေတဲ့အတိအရလည်းပဲအာဒီယုံမားတွေဝင်နေတဲ့အချိန်တော့ပမာဏကနေပြီးတော့ခြွေရင်းတာပဲเนาะအဲ့တော့ပမာဏဆိုတာဘာတုံးလို့ဆိုရင်တော့တကယ်တော့သူ့ရဲ့အတန်ဖေးလဲသူ့အတန်လဲရောက်ဒါပဲလို့ကြောက်ပဲလို့ဖြစ်တာပဲလို့ရောက်ပဲလို့ဖြစ်တာဆိုင်းရှိရဲ့ဘွားနေပြီးတော့နားလည်နိုင်ရမှာပေါ့เนาะအဲသူ့အသင်းဆိုရင်လည်းပဲသူ့အသင်းကိုဒါလည်းနားလည်နိုင်ရမှာပေါ့ဘာကြောက်ဒီလိုအသင်းဖြစ်နေတာတချို့ကြတော့လဲသူကြိုက်တဲ့ယုတ်ကြီးကပျောက်ပျောက်လောင်လောင်ယုတ်ကြီးထင်ထားမှာပေါ့နော်အဲ့လို့ဆိုရင်ကိုကပျောက်ပျောက်လောင်လောင်ကြိုက်တာမဟုတ်ဘူးချော့ချော့မြူးမြူးကိုကြိုက်တာဆိုတော့လည်းပဲပျောက်ပျောက်လောင်လောင်အယုတ်ဆိုတာကိုတိုင်းသူကအဲသူ့စိတ်ဓာတ်တွေကိုတခါလဲအတိပြတ်သွားပြီပမာဏမှန်မရတည်နေတော့ပေါ့နော်ရှင်ပါဗျာအဲ့တော့ပြောမယ်ဆိုရင်တော့ညို့တို့ဘာဖြစ်လို့ဒီလိုလောကြီးတဲ့အတိအတိရတာလဲဒေါကနဲ့အတိအတိရတာလဲမိုင်မဲတဲ့အတိအတိရတာလဲအဲမန်ကြီးတဲ့အတိအတိရတာလဲမန်ဒီဘာလို့ထလာတရားသလဲပေါ့ဗျာအမြင်ဒီဘာလို့မှားသွားတရားသလဲဘာဖြစ်လို့ညုံမားတွေဖြစ်လာတရားသလဲဘာဖြစ်လို့တခြားတဲ့အဲစိတ်မလမ်းမဆားဖြစ်တဲ့အရာကြီးကဖြစ်နေရတာလဲဘာဖြစ်လို့စိတ်တွေတခြားရှောက်ပြီးတော့ပြလွတ်ပြီးတခြားလားစိတ်ကူးတွေကိုတရကြီးဖြစ်နေအောင်ဘာလို့ဖြစ်နေရတာလဲဘာလို့အချက်မဲ့သွားကြရတာလဲဘာလို့အကြောက်မဲ့သွားကြတာပမာဏချော်တဲ့ချော်ချက်ဆက်ချက်ပါပဲဗျာတော့ပါဗျာတကယ်တော့ပမာဏဆိုတာကတော့သူ့တိုင်းသွားလေးနဲ့သူရှိမှာမဟုတ်လားသူ့တိုင်းသွားလေးနဲ့သူရှိတာကိုသူကသိရမှာပေါ့သူ့တိုင်းသွားနဲ့သူကသိရမှာပေါ့တော့တကယ်လို့သူ့ကိုဒုတ်တဲ့လာရိုက်နေပြီဆိုရင်တော့ဘာလို့ရိုက်တာလို့ဆိုတာပမာဏကိုသိလို့မရပါဘူးလားရပါတယ်ဟုတ်လားဆဲနေပြီဆိုရင်လည်းပဲပမာဏကိုသိလို့မရဘူးလားကိုယ်ဘာဖြစ်ဖြစ်ပဲအနာဖြစ်ဖြစ်ပဲအရသာဖြစ်ဖြစ်ပဲအတွေ့အထိဖြစ်ဖြစ်ပဲအတ္တဖြစ်ဖြစ်ပဲအခြင်းဖြစ်ဖြစ်ဟုတ်နော်ပမာဏရှိတာကြီးတယ်ပဲနော်ပမာဏအတိုင်းသိတာကကိုယ်အတွက်အဲသူကြောက်ပါဆိုကိုလောကမှာအဖြစ်လည်းပဲပမာဏမှအတိုင်းသိလို့ရတာပဲနောက်တော့ view အဖြစ်ကလည်းပဲပမာဏမှအတိုင်းသိလို့ရတာပဲမဟုတ်လားပမာဏမှအတိုင်းသိလို့ရှိရင်ကျွတ်တွေရနေပြီးတော့အတိအမှန်နေပြီဖြစ်တယ်ဆိုရဲဟုတ်နော်အဲ့ဒီအတိမှန်နေတာကိုအဲဘယ်လိုပြောရမလဲဆိုရင်တော့ဒါတော့ဖြင့်အဲမှားရတဲ့အတိမဟုတ်တော့ဘူးမှားရတဲ့အတိချေချက်ကလွတ်သွားပြီလို့ပြောကြတယ်နော်အတိမှန်နေတယ်ဆိုတာပမာဏမှန်တိုင်းသိတာပဲဟုတ်နော်အဲပမာဏမှန်တိုင်းသိတာကိုဒီလိုအပ်နေပြီးတော့ဒါလူဆိုတာတော့လုံးကြမှာပေါ့နော်လူဟာလူရဲ့အမှုတွေမှာပမာဏမှန်တိုင်းရတော့အလိုကြည့်တယ်ရလေနော်ပမာဏမှအတိုင်းကြည့်တာကတော့ကိုယ်နှစ်နာအောင်လှုပ်တာလှုပ်တဲ့လူလည်းရှိရှိပါပဲကိုယ်နှစ်နာအောင်လှုပ်လည်းပဲပမာဏမှအတိုင်းတော့သိရပါပဲဗျာနော်ပမာဏမှအတိုင်းသိလို့ရှိရင်ဝါနေပြီးတော့သူ့နဲ့ကိုယ်နဲ့ရန်သူမဖြစ်ဘူးဗျာနော်ပမာဏမှအတိုင်းမသိဘဲနဲ့ကိုယ်နှစ်နာအောင်လှုပ်တဲ့လူတော့တခါလေတိုက်ခိုက်ချီဖြတ်ပြရမှာပဲသူတော့တကယ်သွားပြီးချီဖြတ်ပြရင်တော့ตัวเลยไปไม่ฉีเพชรไหนเนาะคํามาบ่เนาะครับยันฉีเพชรไหนเนาะฮ้ออีหน้าแท้ตถาคตก็โตไปแล้วล่ะโคยันลงมาไปหมดล่ะเออลูกสิยันเลยงิ้มมาบ่ล่ะเนาะเออเค้าก็เลยไอ้อะไรนี่ก็กันหานี่ตะบุกขึ้นเนี่ยပြောล่ะครับเนาะเออเบลูပြောล่ะครับเลยโอ้เออลูกပြောเลยครับเนาะเออวีรณวีรณีเนี่ยอ๋อเนาะเออลูกสิเนาะเบลโนมาอุทาสนะบ่เนาะအမငြိမ်းဘူးလေ၊ရမငြိမ်းဘူးလို့ပြောတာပေါ့ဗျာနော်။အဲ့လို့ဆိုတော့အဲ့ဘယ်လိုလုပ်ရမှာတုန်းဆိုတဲ့အခါကျတော့ကိုယ်ရံလုပ်တဲ့သူငုတ်ခံနေရမှာလားပေါ့နော်။ရှင်ပါဗျာ။ငုတ်ခံနေရင်လည်းပဲဖိမှာပဲလေသူကလည်းနော်။ရှင်ပါ။အများကကိုယ်ဘွားနေပြီသူကနေဆက်ဆော့ပြီးကဲကနေဦးမှာဗျာနော်။ရှင်ပါဗျာ။အဲဒီဘာချာချီဘာချာလည်းလုပ်ချင်လုပ်နေမှာဗျာနော်။ရှင်ပါဗျာ။ပြောရစင်တော့အနိုင်ကျင့်နေမှာပေါ့နော်။ဒီအနိုင်ကျင့်နေတာကြီးလည်းပဲဆံလို့တော့ဖြစ်ပါမလားနော်ပမာဏမှန်တိုင်းသိရပါနော်ပမာဏမှန်တိုင်းသိရဆိုသူငါ့ဘုံမှာ
ဘယ်လိုကြောင့်လောကြီးနေရတာလဲသူငါ့အပေါ်မှာဘယ်လိုကြောင့်ဒေါကနေရတာလဲသူငါ့အပေါ်မှာဘယ်လိုကြောင့်မိုက်မဲနေရတာလဲမန်ကြီးနေရတာလဲအမြင်မှားနေရတာလဲအဆရှိပဲပေါ့ဗျာတစ်ခုတည်းတစ်ခုတည်းမေးဖို့မေးရမှာနော်မေးလိုက်လို့ရှိရင်ဩမိုက်မဲရယ်မိုက်မဲတဲ့အကြောင်းရှိတယ်ဟုတ်နော်ယုံမားရယ်ယုံမားတဲ့အကြောင်းရှိတယ်ဟုတ်နော်ပြောမစင်တော့အချက်မဲ့နေရင်လည်းအချက်မဲ့နေရတဲ့အကြောင်းရှိတယ်ကြောက်ပဲနေလဲကြောက်ပဲနေရတဲ့အကြောင်းရှိတယ်။ကိုယ့်ဘောမှာပြန့်လွင့်နေရင်လည်းပဲမသတိလို့အသူစီတဲ့မှာစုလို့တော့မရဘူးဖြစ်နေတယ်ဆိုလည်းမရပဲအကြောင်းရှိတယ်ဗျာနော်။တခါလဲဘာမှကိုမတိတာအောင်ဖြစ်နေတယ်ဆိုလည်းမတိတာအောင်ဖြစ်နေရမယ်အကြောင်းရှိတယ်ဗျာနော်။ဘာဖြစ်လို့ဆိုတော့အလုံးမှန်သမျှဟာအကြောင်းရှိတယ်လို့ဒီလိုပြောခဲ့ပြီပေါ့လားဗျာ။အဲအတိရနေပြီးတော့အလုံးကိုဖြစ်စီတယ်လို့ဆိုတဲ့အကြောင်းအလုံးရဲ့အကြောင်းဟာအတိပဲဗျာနော်။မှန်ပါဗျာ။ဒါကဒီပြီးတာရောဒါကထပ်ပြီးတော့အကြောင်းရှိဘူးလားလို့ပြောရှိတယ်။ဟောအရင်ကလုပ်ခဲ့တဲ့အလုပ်ကအကြောင်းပဲဗျာနော်။အလုပ်ကအတ္တိကိုဖြစ်စေတယ်။အတ္တိကလည်းအလုပ်ကိုဖြစ်စေတယ်။ဒါတခါကြီးတလိုင်းကြီးရှေ့သွားနေတာပဲမဟုတ်လားဗျာနော်။အရင်ကအတ္တိခဲ့တဲ့အတ္တိကဟောအခုအလုပ်ကိုဖြစ်စေတယ်။ဒါကအခုလုပ်ဖြစ်စေတဲ့အတွက်အခုအလုပ်ကနေပြီးတော့ပြန်လှမ်းလိုက်တော့အရင်ကအတ္တိကပြန်ရောက်သွားလားဆိုမဟုတ်ဘူး။ရှေ့ရောက်သွားနော်။ရှေ့အတ္တိတစ်ခုတခါအော်ပါရတဲ့အတိဖြစ်သွားပြန်ရောเนาะအဲ့ဒီအတိရနေပြီးတော့တခါအလုတ်ကိုပြောင်းလဲပြီးဖြစ်နေတယ်ဆိုတဲ့အကြောင်းလည်းပဲဒါပေမဲ့နောက်ပြန်ရောက်သွားလားဆိုမဟုတ်ဘူးเนาะရှေ့အလုတ်ကိုပဲလုံးနေတာเนาะအဲအဲ့လိုမျိုးလို့ဆိုတဲ့အကြောင်းတော့လူကအဲ့ဒီလိုပဲအတိရလုံးရအတိရလုံးရတလားချင်းတလားချင်းနဲ့နှံ့သွားနေကြတာအားပြန်เนาะအဲ့လိုနဲ့တသက်သုံးသက်သွားကြတာပဲလို့သူပြောကြသူပေါ့ဗျာเนาะအဲအဲ့လိုဆိုတော့ဟာလို့ဆိုရင်အကြောင်းကိုတကယ်ဆိုကျလို့မြောင်ကြည့်ကြပါတော့အကြောင်းကိုမြောင်ကြည့်တယ်ဆိုတာကအကြောင်းကိုပြီးဖို့ရတဲ့ပိတ်နေတယ်ဗျာဒီလားအကြောင်းကိုအဲဒီကိုဒီစုံတစ်ခုလုံးတယ်လို့ဆိုရင်လုံးတဲ့သူအကြောင်းကိုမြောင်မကြည့်နိုင်ဘူးဗျာတော့မြောင်မကြည့်နိုင်ဘူးဆိုတာဘာဖြစ်လို့လဲလို့ဆိုရင်တော့ကို့လိုသဏ္ဍာန်တွေလို့ဟုတ်တော့အဲအဲ့အရာတွေလည်းရှိနေတယ်ဗျာတော့အဲကို့ရဲ့ဒီပဋိက္ခာဓုတိယတော့ဟုတ်တော့အဲကာမရာဂာဓုတိယတော့ပဋိက္ခာဓုတိယတော့ဟုတ်တော့မာနာဓုတိယတော့ဒိဋ္ဌာဓုတိယတော့ဝိသိကိစ္ဆာဓုတိယတော့အဝိဇ္ဇာဓုတိယတော့ဆိုတော့သူကသူတို့ဒီမှာကိုလှုပ်ထားခဲ့ဘူးတဲ့ဟာကအိတ်နေတဲ့ဟာတွေရှိတာဗျနော်အိတ်နေတာတွေရှိတဲ့အခါကျတော့အဲ့ဒါတွေကနေပြီးတော့အဲ့ဒါတွေနဲ့ချက်စင်လာတာလေတော့နော်ဘာလို့လဲဆိုတော့သူတို့ဒီမှာဒီသူလုတ်တဲ့လုတ်ရကကျွတ်တို့ဒီအိတ်နေတဲ့ဓမ္မရာဂဒုတိယကိုလည်းလာတိုက်ခင်တိုက်ပဲဘဝရာဂဒုတိယကိုလည်းလာတိုက်ခင်တိုက်ပဲပဋိကဒုတိယတွေမာနာဒုတိယတွေဒီအဒုတိယတွေကိုလာလာတိုက်ပါဗျာနော်လာတိုက်ပြီးသူတို့နိုးလာပါဗျာနိုးလာပြီးဆိုတော့လောဘဖြစ်ခြင်းလည်းဖြစ်လာပဲဒေါသဖြစ်ခြင်းလည်းဖြစ်လာပဲဟုတ်နော်လောဘဖြစ်စရာကလောဘဖြစ်လာပဲဒေါသဖြစ်စရာကဒေါသဖြစ်လာပဲဟုတ်တော့ပါနော်အဲဘောဖြစ်စရာဘောဖြစ်လာပဲမာနဖြစ်စရာမာနဖြစ်လာပဲဆိုရကြ။အိုးသူကနေထလာတော့လားဗျာနော်။ဒုထလာတော့လား။အဲအဲ့လိုဆိုတဲ့အခါကျတော့ဟာဒီဖြစ်တွေကိုတို့တိကိုတိမှဖြစ်မှာလို့ပြောမှာပေါ့ဗျာနော်။ဒီဖြစ်တွေကိုတို့ကမတိဘူးမတော့တတ်နိုင်ဘူးလို့ဆိုလို့ရှိရင်တော့ဘာဖြစ်လို့ဘာဖြစ်မှန်းကိုကိုကြည့်တော့အောင်မတိဘူးဖြစ်မှာပေါ့နော်။အဲ့လိုမတိတဲ့အခါကျတော့ဟောဒီလိုလည်းပဲဘာမှကိုမတိတဲ့သူဖြစ်သွားရောလို့ပြောမှာပေါ့နော်။အဲ့တော့ဒါကျွတ်တို့ကပြောမစင်တော့ကို့ဖြစ်နေတဲ့ဖြစ်ရကိုဘယ်လိုရှင်းရမယ်လို့ဆိုတာမသိတာဒီအနုတရားတွေကပိတ်ချို့နေတာဗျအစွဲတွေဖြစ်နေတာနော်အဲ့လိုမျိုးလို့အစွဲတွေဖြစ်နေကြဒီအစွဲကနေပြီးတော့ပဲကျွတ်တို့ကနေပြီးတော့ဒီအစွဲနဲ့ပဲပြန်ပြီးရှင်းကြတာဗျနော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်အတိမားတွေပဲရောက်တာပေါ့နော်ဒါကြောင့်လူဟာဒီအစွဲမရှိနေဘူးရတော့လိုတယ်ဆိုတော့အတုတရားတွေကျင့်နေဖို့ပေါ့ဗျာနော်ဒီခုနအိတ်နေတဲ့ဒီဓာတ်တရားတွေပေါ့နော်ခုနချက်တော့ရှိတယ်ဗျာနော်ကာမရာဂအတုတရားလို့ဆိုတော့ဒီအပြောလို့ဆိုအသေးသာနာရတာအတွေ့ပိုက်ဆိုင်ရာတွေပေါ့မှာသူတက်စွန်နေတယ်ညှိနေတယ်ပေါ့နော်တက်စွန်နေတယ်လို့ပြောတော့လဲအဲစာဆံလုံးပါတယ်နော်ညှိနေတယ်လို့ပြောတာကောင်းပါတယ်เนาะမှန်ပါဘာလို့ဆိုညှိနေတယ်ဆိုတာတော့မပြုတ်နိုင်တော့ဘူးဆိုတဲ့အထင်ရှိတာပေါ့เนาะမှန်ပါခုပြပါမိသားတဲ့လူလေးတွေသုံးကြတယ်ဟောရတာကိုသူကကြားတယ်ကြာအာ
တော်လိုက်တာကွာလို့တော့သိတယ်ဖြစ်မိတယ်ပေါ့နော်။သူကညှိနေပြီတဲ့ဒီဘိန်းကိုညှိနေပြီလို့ပြောတယ်ကွာနော်။သွဲနေပြီလို့ပြောဦးရနော်။သူကဘိန်းနဲ့သူညှိနေပြီလို့ပြော။ဟုတ်တယ်ညှိနေတော့လည်းမပြုတ်နိုင်ဘူးရနော်။သွဲနေတာလည်းမပြုတ်နိုင်ဘူးရနော်။ခုနလိုပဲအဲ့လိုပဲသူသွဲသွားတယ်ပေါ့နော်။အဲ့သွဲသွားပြီလို့ဆိုဒီအသွဲကနေပြီးတော့ဒါကလည်းတခုခုကိုစဉ်းစားတဲ့အခါမှာတော့လူမျိုးကိုစဉ်းစားနိုင်ဘူးရတော့အဲ့လိုမစဉ်းစားနိုင်တဲ့အတွက်သူဖြင့်ဒါအမှန်မြောင်အကြောင်းမှန်မြောင်လုံးနိုင်ဘူးလို့ဆိုကြတယ်နော်ဒီလိုဆိုရင်ကိုယ်မှာဒီလောဘစိတ်နဲ့လောဘအလုပ်ကိုလုပ်တာကိုခံရလို့ရှိရင်ကိုယ်တော့ခံရပြီပေါ့နော်ကိုယ်တစ်ဖက်ကဒေါသအတိနဲ့ကိုယ်ဒေါသလိုလှုပ်ဆောင်တာကိုခံရတယ်ပဲကိုယ်ခံရပြီပေါ့နော်မခံနိုင်ဘူးသူ့ရဲ့ဒေါသလိုလုပ်တာလို့မခံနိုင်ဘူးကိုကသူ့ကိုသူ့အလိုတိုင်းလိုက်ချင်တာမဟုတ်ဘူးမလို့သူကသူ့အလိုတိုင်းလိုက်ဖို့ဆိုကိုပြောတဲ့ခါမှာလည်းပဲကိုကမလိုက်ချင်ဘူးပေါ့ဗျာနော်မလိုက်ချင်တာလည်းပဲသူ့ကိုညီလို့မရဘူးဗျာနော်အဲ့တော့အဲဒါဆိုရင်တော့ညီလို့လုံးလို့ညီလို့မရဘူးဆိုရင်ကိုတုံ့ပြန်အောင်ပေါ့နော်တုံ့ပြန်ရမယ်ဆိုတာအဲကိုကိုသိစိတ်ဖို့သူကြိုးစားတယ်ဒီလိုခံနေမှုဆိုရင်ပါထရိုက်ပြလိုက်တာပေါ့နော်ပါထရိုက်ပြလိုက်တော့သူကကိုယ်မသိပဲဝန်တော့ဘောနော်မသိပဲဝန်တော့ဆိုရင်သူကလည်းဟောတင်းကြောင်းပါဗျာနော်အေးငါပါရိုက်တယ်ဆိုတော့သိသိပဲဆိုတာမျိုးနဲ့ပေါ့နော်ပို့ပြီးတော့နောက်ထပ်နင့်တာစီပါဗျာနော်ဘာလို့လဲဆိုတော့ရန်ကိုရန်နဲ့ကတော့ပြန်ပြီးတော့တုံ့ပြန်လို့မရဘူးဗျာနော်တင်ပါဗျာအဲ့လိုပဲသူကဒေါသနဲ့ဒေါသအတိနဲ့ဒေါသအလုံးနဲ့ကို့လုံးပါတော့နော်ကိုယ်လုံးပြီးတယ်သူကလည်းပဲငိမ့်ခံနေလို့လည်းမဖြစ်ဘူးညာငိမ့်ခံနေလဲသူကြိုက်တယ်လို့ပဲမှုနေမှာပဲเนาะအဲ့ဒါလို့ဟောတဲ့ငိမ့်ခံနေလို့မရလို့သူကနေပြန်တုံ့ပြန်လိုက်ပဲခင်ဗျာဦးလေးသူ့ပြလဲကိုယ့်ရဲ့ကြီးရဲ့ဟာကိုရှာပြီးခလာတုံ့ပြန်ပါပဲဗျာเนาะဒီလိုစီညာငိမ့်ပါမလားဗျာမငိမ့်ဘူးဆိုတော့လူတွေမှညာငိမ့်ရဘူးလို့သူပြောကြတယ်ပေါ့ဗျာเนาะအဲ့တော့ဘယ်လိုလုပ်ပြီးတရားရှာမလဲပေါ့เนาะအဲ့လိုမျိုးလို့ဖြစ်တယ်ကျသောဗျာတော့ပြောတာပေါ့ဒီပြောရမယ်လေသူကလည်းတိတ်ဝေးသွားတယ်ဟုတ်ရဲ့ကျွတ်တူနေတယ်တော့ဒီဘောကလည်း2500 600လောက်ကလည်းကြာသွားပြီဆိုတော့100လောက်ကဟာဆိုတော့ကျွတ်တူသိဖို့ရမလွယ်ဘူးရနော်1000ဟာဆိုပြောနေတော့ခု2000လဲမဟုတ် 2500 600လောက်ဖြစ်သွားပြီဆိုတော့ပြီးတော့ပုံပုံလေးပဲမြင်ရတော့တယ်လို့ပြောရမှာပေါ့နော်အဲ့ပုံပုံလေးမြင်ရတာကိုမျက်စိကိုတားဖြဲပြီးတော့ကျွတ်တူကြည့်ကြရတာဗျာဟုတ်လားတွေးကြခေါ်ကြဟုတ်ကြတာပေါ့နော်အဲကြည့်လိုက်တဲ့အခါကျဘာမြင်လာရသလိုလို့ဆိုရင်တော့ဩတို့တကယ်တော့ဒါကာမအစွဲတွေပေါ့နော်ကာမအစွဲတွေကိုကာမရာဂာဒုတိယလို့ဟုတ်တော့ကာမအစွဲတွေအိတ်နေတာပေါ့ကာမအစွဲတွေဆိုတာကကိုယ်ကဖူးစိတ်ပတ်စိတ်အစွဲတွေကိုကာမအစွဲပြောတာမဟုတ်ဘူးဟုတ်နော်တစ်ဖက်သူရဲ့လူလားစရာနဲ့တစ်ဖက်သူတစ်ဖက်သားလူရဲ့ဟုတ်နော်လူလားစရာအဖြစ်တည်အကုသိတ်တဲ့ဆွဲနေတာကိုဒါကာဘာရာကာဒုတိယလို့ဘယ်လိုပြောတာနော်အာသူသင်လေးကတော့ငါမိကုံမွေးနိုင်ဘူးသူ့အတန်လေးကလည်းငါမိကုံမွေးနိုင်ဘူးရှိကြတယ်မဟုတ်လားဗျာသူ့အနံလေးကလည်းပဲငါမိကုံမွေးနိုင်ဘူးတဲ့ဟောအနံလည်းဆွဲခဲ့ဘူးတာပဲဗျာနော်အရသာလည်းဆွဲခဲ့ဘူးတာပဲအတွေ့အထိကတော့မပြောနဲ့တော့ဆွဲခဲ့ဆွဲကြတာပေါ့နော်အဲ့လိုမိကုံမမွေးနိုင်ဘူးလို့ဆိုတဲ့ဟာကကျုပ်တို့ဖြစ်အတ္တဖြစ်နေပြီပေါ့နော်တကယ်အတ္တဖြစ်နေတယ်လို့ဆိုတာတကယ်တော့အတ္တလားလို့မေးရင်ကိုသိသိထားမယ်ဟာမဟုတ်ဘူးအနတ္တဟုတ်နော်အနတ္တဖြစ်မယ်လို့လည်းပဲကိုကတော့အာငါဒါလေးကိုကြိုက်နေတာငါဒါမရှိရင်ကိုမဖြစ်ဘူးဒါလေးနဲ့မှကိုဖြစ်မှာနဲ့ဟောဆွဲနေပြီရနော်ဒါကာမရာဂဒုတိယရနော်တခါဒီဘဝရာဂဒုတိယဆိုတဲ့ဒုတိယဒုတိယကတော့ဒုတိယအိတ်နေတဲ့ပြည်သာတော့ဗောဗျာသူကတော့ပဋိကကာမရာဂဒုတိယဘဝရာဂဒုတိယဗောနော်ဘဝရာဂဒုတိယဆိုတာဘာလို့ဆိုတော့ဘဝရာဂဆိုတာပြောလို့ဆိုရင်တော့ကာမကိုတွဲတော့မဟုတ်ဘူးဟုတ်တော့သူကပြောလို့ဆိုရင်တော့အဲဘဝကိုတွဲနေတာဗောဘာဘဝလို့လို့ဆိုတဲ့ခါကျတော့ရုပ်ကြည့်နေရတဲ့ဘဝရုပ်မဲ့ကိုကြည့်နေရတဲ့ဘဝဒီမျိုးကြီးတာပေါ့နော်အဲ့ဒီဟာတွေကိုသူဆွဲနေတာကြတော့သူ့တော့အဲ့ဒီလိုမျိုးလို့ဆွဲတာဆိုတော့ဘဝရာဂဒုတိယလို့သူပြောရမှာပေါ့နော်ဘဝရာဂဖြစ်နေတာအဲ့ဒါလည်းပဲသူကြောက်ရဆိုမ
ဒီတရားတဲ့သူဆိုပฏิပစေခွင့်နဲ့အေးလို့မရဘူးနော်တမန်မရတော့အဲတရားထိုင်ရတဲ့သူကလည်းတရားမထိုင်ခွင့်နဲ့အေးလို့မရဘူးနော်တရားရှိခိုးရတဲ့လူကလည်းတရားရှိမခိုးရနဲ့တော့အေးလို့မရဘူးနော်အဲ့ဒါဘာဖြစ်တာလဲလို့ပြောလို့ရှိရင်တော့ပြင်းဝါရကတွေလို့ပြောရပါနော်ဝါရကဒုတိယထပြီးနောက်ဒါဝါရကအလုပ်ကိုလုပ်တာပေါ့ဗျာနော်အဲ့တော့အဲ့ဒီအလုပ်ဟာအဲ့ဒီအဒုတိယနေပြီးတော့ကိလေသာပေါက်ပြီးကြတာလားအဲ့ဒီကိလေသာနေအတိမားပေါက်တာပေါ့ဗျာကိလေသာဆိုတော့အဲ့ဒီအတိမားနေပြီးတော့အတိမားလွန်ကျူးချက်ကိုဖြစ်နေတာပေါ့လားဗျာအတိမားလွန်ကျူးချက်ကအဲသူကျွားဆိုပတိစိတ်တာဟာအဲကောင်းတယ်လို့သူကစွဲနေပြီအစွဲနေပြီဆိုတော့ပတိလည်းစိတ်နေပေါ့နော်ပတိမစိတ်ရရင်အဲ့လိုကမရဘူးအော်အဲ့လိုဖြစ်တယ်ဆိုတော့ကဲအဲ့မပြောစပြီးဝိရိယစိတ်ရောက်ပါပါပေါ့ဗျာနော်အဲ့အဲ့လိုနဲ့လုတ်တယ်လုံငန်းကိုတော့ဒါတော့ဘဝရာဂဒုတိယတော့ဘဝရာဂကိလေသာတို့ရဲ့ဝိတိတ်ကမလို့ပြောရမှာပေါ့နော်အဲ့ဒီကိလေသာရဲ့တေယုတ်ခေါ်ချက်လွန်ကျူးချက်ပေါ့ဗျာနော်အဲ့ဒီကိလေသာအတိုင်းဖြစ်ထွန်းတဲ့ဖြစ်ထွန်းချက်ကိုဆောင်ရွက်ချက်ကိုဒါဘယ်ပေါ်ဒါဘယ်လုတ်လို့ပြောရမှာပေါ့နော်အဲ့အဲ့လိုမျိုးလို့ဖြစ်တယ်ဒီဘွားရာကလည်းပဲသူတွေကိုနှိမ့်ချက်တာပဲဗျာနော်နောက်တစ်ခါပဋိဃာဒုတိယဆိုလို့ရှိတယ်ပဋိဃာဒုတိယဆိုတော့ဒေါကဗျာနဲ့တခုကြုံလို့ရှိရဲသူအားလည်းမှတ်သားထားတာပေါ့နော်သူငါ့ကိုဘယ်တော့ဘယ်လိုလုပ်ထားတာဆိုတာမျိုးပေါ့ဗျာအဲ့ဒါမျိုးနဲ့သူ့ဘောမှာပဋိဃာလောက်ထားလိုက်လို့ဆိုရင်တော့ဟောအဲ့ဒီဟာကနိုးလာပြီဆိုရင်တော့အဲ့ဒီသူ့ကိုလည်းပဲရိုက်ချုပ်ပြီးတော့ဖြည့်ပြလိုက်တာတော့ပါလို့ဟောလုတ်တော့တာပေါ့လားဗျာဒါပတိကဒုတိယရဲ့ဒေါသကိလေသာကနေပြီးတော့ဒေါသကိလေသာလွန်ကျူးချက်ကိုခုနကလုတ်ချင်လို့ပြောရမှာပေါ့နော်အဲအဲ့လိုမျိုးလို့ဖြစ်တော့တာဗျာနော်အဲ့တော့ပြောမစရာတော့ဒါရီကျွတ်တို့တိနေမကိုတိုက်တယ်လို့လူပြောပါပေါ့နော်တိနေမကွာနေပြီးတော့ဒါဘယ်လိုကျူးနေအောင်ကလုတ်ပါမှာဆိုတဲ့ခင်ဗျာဟုတ်ပြီဒါရီကဘယ်လိုလုတ်ပြီးတော့ဒီအဒုတိယတွေကဘဒုတိမှာရောက်နေရတာတို့လို့ပြောလို့ရှိရပေါ့နော်ဒီဒုတိယတွေဆိုတာတကယ်တိုင်းဆိုတော့တို့လောက်ရအားနေပြီးတော့ကြံနေတာရှင်းတာတော့ဗတိနိုနာနဲ့လုတ်ခဲ့လို့လုံရင်းကနေပြီးတော့ကြံခဲ့တယ်ဖြစ်ရပေါ့ဗျာနော်အဲ့တော့ဗတိနိုနာနဲ့လုံရင်းကနေပြီးတော့ဘဝပြေကြိုက်လာလို့လုတ်တာလို့မဟုတ်ဘူးသူများလုတ်တဲ့ဟာနောက်ကိုလိုက်လုတ်တာလုံရင်းကနေပြီးတော့ဘာကိုကြီးကိုသွင်းကြခဲ့တာဖြစ်တော့အဒုတိယဖြစ်ကြခဲ့တာလို့ပြောပါပေါ့နော်ပါလို့ရတော့ခုနကတော့အလုပ်ပါးတွေလုပ်တာပဲပေါ့နော်အလုပ်ပါး10မျိုးရှိတယ်ဒီကိလေသာတွေအတိုင်းပေါ့နော်အလုပ်ပါး10မျိုးလုပ်တာကနေပြီးကြံခဲ့တာတွေကဒါအိတ်တယ်ဆိုရဲကိလေသာတွေဖြစ်တာပေါ့နော်အဲအိတ်တယ်ကိလေသာတွေကနေပြီးတော့ဘာတခါလဲအာယုန်နဲ့ပြမကအာယုန်နဲ့သွားပြီးတော့အဲနှိုးလိုက်ပြီးထိခတ်လိုက်ပြီးဆိုလို့ရှိရင်တော့ဟောသွားနေပြီးလာပြီဟုတ်တော့အဲသူ့အသာထွက်လာပြီပေါ့နော်ထွက်လာပြီဆိုရင်တော့ဒါတော့ပရိယုဌာဏကိလေသာဖြစ်သွားပြီပေါ့နော်အဲပရိယုဌာဏကိလေသာဖြစ်တာဆိုထတာတွေကမထိနိုင်တော့ဘူးဆိုရင်ဒါလည်းလွန်ကျူးတဲ့ကိလေသာဝိတိတ်ကပကိလေသာလုံတော့တာပေါ့တန်လုံတာလို့ပြောကြပါလို့နော်ဝိတိတ်ကပကိလေသာကိုကံလို့ပြောရတာပဲပေါ့လားအဲ့တော့အဲ့ဒီကံကအဲ့ဒီကံရဲ့အဲ့ဒီကိလေသာရဲ့အဲ့ဒီအတုတရားရဲ့ပေါ့ဗျာနော်အတုတရားကဝိဘက်ဟုတ်တော့အဲဒါပရိယုဌာဏကိလေသာကတော့ကိလေသာဟုတ်တော့သူ့တော့ကိလေသာတက်တက်လို့ပြောရတာပေါ့ဟောဝိတိကပကိလေသာကြာသူကကိလေသာတဲ့မကတော့တယ်ကိလေသာတေယုတ်ခေါ်ချက်ကြီးပေါ့ဗျာလူကြည့်ချက်ကြီးဆိုတော့ကံလို့သူပြောရတာပေါ့နော်အော်ဒီချက်၃ချက်လေပတ်တာကိုဝတ်လေတယ်ပြောရတာပေါ့လားဗျာဒီချက်၃ချက်လေဝတ်လေတယ်လို့သာပြောတာဘယ်လိုလေပန်းကိုလည်းမသိဘူးဟုတ်တော့ဘယ်လိုလေပန်းကိုမသိပဲနဲ့ဝတ်လေတယ်လို့ပြောတယ်ဆိုတော့နေရာမသိဘဲနဲ့ပြောတာဟုတ်လားအပုဂ္ဂလလို့ဆိုရဲအထေတရားကိုမသိဘဲနဲ့ပြောတာဆိုရင်ဒီပြောတဲ့စကားကတော့အနှစ်ထင်ပါဘူးမထင်ပါဘူးခင်ဗျာမထင်ဘူးလို့ဆိုရတော့လည်းပဲဟောတော့ပြောနေတယ်လို့ပဲဖြစ်ပါတော့ခေါ်တော့ဝါနေတယ်လို့ပဲဖြစ်ပါတော့ဘာမှလည်းရတာမထွက်ဘူးဖြစ်ပါပါတော့ဖြစ်ပါခင်ဗျာအဲ့တော့သူလိုလားတော့မသိဘဲနဲ့စကားတွေပြောရရင်တော့ဟုတ်တော့မသိဘဲနဲ့စကားတွေပြောရရင်တော့အဲ့ပြောတဲ့စကားတွေကလည်းပဲအရာမရောက်ဘူးလို့သူပြောကြလို့ပေါ်လို့ပေါ်လို့ပဲဖြစ်နေမှာလို့ဟုတ်တော့သူများရဲ့နားတဲ့မဝင်ဘူးပေါ့ဗျာဆိုလို့ကတော့အရာမရောက်ဘူးကွာစကားပြောတယ်ဆိုတာအဲသူများနားတဲ့ကိုရောက်သွားမှုရတယ်ပြောတာနော်အဲအဲ့လိုဖြစ်တဲ့အတွက်ဒါအတိတော့ဖြစ်ကြလိမ့်မယ်လို့ဘယ်လိုပြောရမှာပေါ့နော်
ไม่เป็นไรฉันก็ตีตาอยู่อ่ะเนาะฉันก็ตีตาอยู่ตัวฉันตีปูแล้วไม่ไก่ปูอ่ะเนาะตะนี่ตะไหลหลอกไปอ่ะပြောကြပါခိုင်ပါဆိုတော့ဗရက်ပြန်ကြပါပဲဒီကြောက်ရလေးဆက်ပြောကြအောင်ဆိုပြန်เนาะမှန်ပါဗျာအဲဒီလောက်တည်းပဲခင်ဗျားတို့ကသာသူသုံးချိန်ပေါ့ဒီကိုချူကြအောင်เนาะ